သာသနာ့တည်းပြီးတော့ကျန်နေပါပြီ။ပါတရားလည်းလည်းအကုရာရှိတဲ့ဟုတ်လား။တခါတခါမှာဘဝလောကတန်လေးနဲ့ကျုံလာတယ်။အကုရာရှာပြီးရှာတဲ့သို့တော်လည်းအကုရာအကုရာလည်းအကုရာမြောက်ပြင်းနဲ့မောရတဲ့ဘဝကိုများပြီးကျုံရတဲ့ရှင်။ဒါလည်းဘဝလောကနဲ့ကိုရှင်းဆိုင်နိုင်ဖို့ဘဝသန္တာမှာရှင်းမြင်းနဲ့ချမ်းသာလေးရရှိနိုင်ဖို့ဒီဘဝနဲ့ဘဝလောဘဝနဲ့ဒီဘဝနဲ့ဘဝတစ်မျိုးလုံးအတွက်အားကိုးရအစဉ်ကိုဒီနေ့တွေ့ကြတယ်မှာပေါ့တော်တော်ကြီးဓမ္မဒါနဖြစ်နေရောက်ပါမယ်ဆရာအောင်ဧကံသမယံဘဝကျွမ်းလာတဲ့ရှင်သာနေကလည်းဓမ္မသံဝေဒဉာဏ်ဖြင့်ရှင်းသာကုန်
ယောမောမြတ်စွာဘုရားပြေယောမူလို့နှုတ်ဆက်တော်မူလိုက်ပါပြီ။ဒီအာရဏမတိယကြီးရဲ့မိဘတို့ကတောင်းပြီးတော့အရှင်သောဓမ္မတိယရဲ့မျက်နှာတော်အရှင်အာရဏမတိယရဲ့မျက်နှာတော်ကိုတည့်ကြည့်တော်မူရင်ယုတ်ဒီသာရှောက်ခန်းလို့ပြောမူပါလိမ့်။ဗန္ဒီအာရဏအရှင်မြတ်အာရဏဘုရားအရှင်ဘုရားအာရဏဘုရားဟောဒီတပည့်တော်ယင်းဝေဒနာကိုသိနာတဲ့သင်္ကန်းသဘိပရိစ္ဆာရှိကြသို့သည်တပည့်တော်ရဲ့အကိုကြီးအရှင်ဘုရားတို့အားလုံးရဲ့တော်တော်ကြီးဖြစ်တော်မူတဲ့အရှင်သာရိပုတ္တရာကိုရော်တိုင်းဆက်ကားလို့ကိုရော်တိုင်းဝိညာဉ်တော်မူရဲ့သင်္ကန်းသဘိပရိစ္ဆာရှိကြဖြစ်ပါလေဘုရားတရိယောရေအကိုကြီးအရှင်မယားတို့ရေတော်တော်ကြီးဖြစ်တော်မူတဲ့ရှင်သာရိပုတ္တရာမထေရကြီးသည်ဟောဘဂရတိုင်းကနန္ဒကဆိုတဲ့ရွာစီဝံငယ်လေးပါသူဝံဝိဘပင်ရတဲ့မေတော်ကြီးရဲ့တန်ခံခြင်းငယ်လေးပါအမိဝန်တော်ဆုံးကျေးဇူးဆက်တရားကိုခေါ်ကြတော်မူကြီးရဲ့အချင်းယခုအချိန်မှာပြိတိကံဝေစာသတိလို့ခြုံငေးတော်မူကြီးခဲ့ပါ၏ဘုရားအရှင်ဘုရားတပည့်တော်တို့ဒီကောဘောဓမာရဲ့တွင်နဲ့အရှင်သာရိပုတ္တရာမထေရကြီးရဲ့တပည့်ယဟန်တွင်တပည့်ဗုဒ္ဓဘာသာတော်ကောင်းတို့သည်နာနာရေအရှင်သာရိပုတ္တရာမထေရကြီးရဲ့ယုတ်လက်ကိုဇာတနာပွဲဆင်ဝဲလို့ကြီးခဲ့ပါ၏ဒါကြောင့်တော်တော်လေးအရှင်သာရိပုတ္တရာဘုရားရဲ့ခေါရီတော်သားရဲ့ကပြန်ကြွလို့ပရိနိဗ္ဗာန်ဝေဆံသွားပါပြီဆိုတဲ့တရေသာကိုဘာဝရရှင်ကိုယ်တော်မြတ်ကိုရှောင်ထားဖို့ရဲ့အတွက်တပည့်တော်သည်တော်တော်လေးသတ်တော်ချေရှားရှိတဲ့ကာလလုံးကကိုယ်တော်ဆွမ်းခံတဲ့ခေါရီတရေသာကိုယ်တော်ရဲ့ဝိယုံရဲ့ခေါရီတရားတော်မြတ်ကိုသောမင်းဖြင့်ဘုရားသံဃာကိုတည်တည်ဆောက်ထားရန်အတွက်ရောက်လာခဲ့ပါလေဖေ။အရှင်အနန္ဒမတိယရဲ့မိဘမောင်များဆောင်လို့အရှင်သောဏမတိယကလည်းတန်စီပြီးရောက်ခြေတော်မူလိုက်တာ။ခြေတော်မူနေတဲ့သောဏမတိယရဲ့မျက်နှာမှာတော့ဘာမှထူးခြားတဲ့အတွေ့အကြုံမတွေ့ရဘူး။သို့တော်လည်းအရှင်သောဓမ္မတိယံရှင်သောတော်လာနေပြီးတော့နောင်တော်၏အရှင်သာရိပုတ္တရာမထေရကြီးပြိဋ္ဌာန်ဆံသွားပါ၏ဆိုတဲ့တည်းကကိုကြားရတဲ့အချိန်လေးကယေဝမလန္တရားရဲ့ဒုက္ခရဲ့မလို့ရဲ့ဥပန်းရာရဲ့သောတာတန်ကျက်တွေအရှင်သောဓမ္မတိယံနှလုံးသားလေးကိုတန်းစီပြီးတော့ဝင်ရောက်လာပါ၏အောနောင်တော်ကြီးယောမပရိနိဗ္ဗာန်ဆံတော်ပါဘောလားအောင်မင်းလေးလောကမြေလုံးကြီးအကွယ်ဆောလိုက်ပြီဖြင့်လောကလာမင်းကြီးအကွယ်ဆောလိုက်ပြီဖြင့်လောကနေမင်းကြီးအကွယ်ဆောလိုက်ပြီဖြင့်ကွယ်လို့နှုတ်ကလည်းတပတ်ဝါနဲ့ပြောဆိုခြင်းရင်ရှင်ကခံစားရတဲ့သောတာတန်ရဲ့တွင်ပင်လုံးမမခံရတဲ့အခါမြေလုံးအိမ်မှာပရိဒေဝအမှုမီးကြီးနဲ့တောင်မြိုက်ခံရတဲ့အချိန်အရှင်အနန္ဒမထေရမြေလုံးအိမ်ကဖြစ်နေတယ်ပါဠိပေါ်သတွင်တွင်စီးလို့ငုံကြီးတို့နေရစာပြီ။အောလောကနာမေကြီးအကွယ်ဆုံးလိုက်ပြီချင်းတွင်လို့ပဇက်ကလည်းတပွားပွားပြောဆိုပြီးတော့ငုံကြီးတို့ကြားလာတဲ့မြေလုံးအိမ်ကမြေကြီးကအရှင်အာရဏမတိယံမျက်လုံးအစုံကိုပိတ်ဖုံးသွားတဲ့အတွက်လောကကြီးကိုလာမှပြည့်စည်ခွေခွေစေမမြင်နိုင်ရှာတော့ဘူးတတိယဝိနည်းမျက်လုံးသာမှထိကန်တဲ့ဘောဂကံကျေကဘယ်လိုမှပြေလို့မတတ်တဲ့အခါဘယ်မှာမှလည်းလာရင်မျက်လုံးသာရကပွက်လာတဲ့ရှင်လာတဲ့တွေ့ဆိုပြီးကအရှင်အာရဏမတိယံကိုနှိစနာတဲ့အရှင်ခန္ဓာကိုယ်ကြီးကိုရေးရခန္ဓာကိုယ်ကြီးကို
ေပြီးတော့ရက်ချင်းနာတော်မစွန့်နိုင်တဲ့အခါဈေးရမကျဖြစ်ရဲ့ခန္ဓာကိုယ်ကြီးကိုအရှင်ဆုံးနာမတည်းရဲ့မကုန်းလေးပေါ်မှာအသာတိုင်းပြန်လို့မီးအရှင်အနာနာမတည်းရဲ့ဘီအစုံမျက်နာတော်ကြီးကအရှင်ဆုံးနာမတည်းရဲ့မကုန်းပေါ်မှာမီးရဲ့ငူရချာရမီးဤငယ်နာနာရေစေတရေဗုဒ္ဓနာမတိတေပြိဋ္ဌေယသံသောကိဆိုရတရေလာကိုကြားရတဲ့အချိန်နောသောယေနမခံစားရတဲ့ပုဂ္ဂတံရဲ့ဘယ်လိုမှမခံတတ်တော့ပါဘူးမြင်ရတဲ့သတ္တောယေယံလက်ပတ်ကြောင့်ဖြစ်နေတဲ့ပရိခဏလေးကိုမြင်ရကိုပိသံရစေဒီလေကိုအာဟုအမိကျွေးတဲ့နောသောယေနမခံစားရတဲ့ခြေရင်းလေးနုဂံလေးတဘောမှာပြောပြီးရေမြေလုံးဤကကျောင်းလာတဲ့နေ့ကဗာပြေပေါ်ကိုစီဗာရမောဒီရောရှေသုဒ္ဓမတိရဲ့ပခုံးပေါ်မှာသဇေတွေစီးလို့ငုံကြီးလို့နေနုဂံလေးမနေချက်ဘူးတဲ့တဘောမှာပြောလို့နေဒီငယ်ရဲ့ယေသာဘုရားရဲ့သာသနာပါရှင်တော်မြတ်ရဲ့ပေါ်ကြလေတရားနာစေတိုင်းသောတာပန်အရှင်ကိုရောက်နောင်တော်ကြည့်ပြီးရှင်ကြီးရတော်မူခြင်းနောင်တော်ကြီးသာရိပုတ္တရာပရိနိဗ္ဗာန်စံတော်၏ဆိုတဲ့တရေသနာကိုကြားရတဲ့အချိန်နောင်တော်ရင်ထဲကသုံးခါကြံတဲ့ဘယ်လိုမှမခံစားနိုင်တော့တဲ့အတွက်ကြောင့်ဤငယ်အခုအချိန်မှာဖြင့်အနေစာဆိုတဲ့သဘောတရားတွေနောင်တော်ရဲ့ဉာဏ်နဲ့မှမမြင်နိုင်တော့ပါဘူးဒုက္ခဆိုတဲ့သဘောတရားလေးတွေတော့လည်းအတိအမှန်မတွေ့နိုင်တော့ပါဘူး။ဒါလို့မပိုင်တဲ့ခန္ဓာကိုယ်ကြီးပါလားဆိုတဲ့အတိအမှန်လေးကြောက်ခွေလို့သွားရပါပြီခွေ။တောင်တော့ရဲ့အစိအစိအစင်ကဉာဏ်ရှင်တွေလည်းကြောက်ကုန်ရင်းပြည့်တဲ့အာရဏမကြီးရဲ့အာရယပါရနဲ့ဝေမနီယဘူး။ဝေရပါဗျာ။အဖြစ်နဲ့ဝေရတာလေ။အရှင်သာရိပုတ္တရာမတိယေဒီပရိနိဗ္ဗာန်သံသောကိဆိုတဲ့တရားဟာဤငယ်သုဒ္ဓမတိယေရွှေညုတ်တော်ကကြီးကြားရတဲ့အစီအစဉ်ကဝန်ဒီပညာကဤငယ်အရင်ဖြစ်တဲ့သုဒ္ဓမတိယေကအဲ့ဒီချိန်မှာအာတောကိရဲ့ဉာဏ်မတိယေကြီးဖြစ်နေပြီဆိုတော့ပြိဿဉာဏ်မတိယေကြီးဒီဘောဟာဥပ္ပလာဘောဟာအရှင်အနန္ဒာမတိယေကဘယ်ရှိလို့ရှိသောတာပန်တဲ့သတ္တာနှလုံးသားထဲမှာသောတာပန်အရှင်ဟာရှိသေးတဲ့အနန္ဒာမတိယေယေဉ္ဇဉ်ကသောတာကံကြည်ဘယ်လိုမှမဖန်တတ်တဲ့အတွက်ကြောင့်ယေလိုဤကရဲ့ရည်ရည်တွေတွေရှိကြပြီးတော့ငူကြီးတို့ဖြင့်နှလုံးသားကကံကြည်ပြည့်စုံလို့နေအတွက်ကြောင့်ခန္ဓာကိုယ်ကြီးရဲ့ရည်ရည်တွေသာသာတို့ပြည့်ရစေနုဂံလေးသဘောဝါပြောပြီးတော့ညီငယ်သုံးသမထေရကိုဆိုပြနေရန်လေဒီတော့ဒီအာနန္ဒမထေရကြီးဖြစ်နေရတဲ့ဖြစ်နေတယ်ညီငယ်သုံးသမထေရကလည်းအားပေးလို့နှိမ့်သိတော်မူပါလေနောင်တော်ကြီးအရှင်အာနန္ဒမထေရရဲ့နှလုံးလေးကိုအာပမာလေးနဲ့ဆုတ်ကန်ခြင်းရပါရဲ့အသံလေးနဲ့အားပေးတော်မူလိုက်ပါပြီသံဃာဆရာသတိထားတော်မူပါဗျာ။တတိယနာယေကိစ္စဖြစ်တဲ့ဖန်ပြေရှင်ဘုရားမြတ်ကိုတတိယနာရှာဖတ်လို့ရတောင်းကြပါသေးတယ်။ဒါယောတတိယနဲ့နောင်တော်ကြီးရောတို့ဆရာသာရှင်ရောမြတ်ဆရာသံဃာကိုအယောင်ကွားလို့တတိယရှာထားရအောင်ဆရာ။တတိထားပြီးတော့အားပေးပါဗျာ။ဒီညီငယ်သုံးလမ်းမကြီးကအားပေးကြတယ်။ဒီတော့မှအရှင်အနန္ဒမတိယံဤငယ်သုံးသမထေပိုက်ရတဲ့ဒိဉ္စပိတ်ကိုတွေ့ပြောင်းလို့ယူခန္ဓာကိုယ်တိတ်တော်ရမှာသတိသုံးတော်မူနေတဲ့ရှင်တော်မြတ်ဘုရားရှိရာကိုပြည်တော်နာလို့နှပါကြွလို့ဝင်သွားတော်မူခဲ့ပါပြီအရှင်အနန္ဒမတိယံသာရှိကကြွတော်မူအရှင်သုံးသမတိယံကနောက်တော်ကနိုင်တော်မူခန္ဓာကိုယ်တိတ်တော်ရကသလုံးမြောင်းသောမူမှာသတိသုံးရှင်တော်မြတ်ဖရာရဲ့ရှင်တော်မောင်ကြံတဲ့အခါ
တင်ငန်းလေးသဘေပိဆရာလေးရှိမှသာပြီးတော့အရှင်အနန္ဒပတိမြတ်ရဲ့ရွှေသောတော်ကအသာတော်စတဲ့ဖတ်ပါပြီအလေးအစေယသူမောင်းသာသိဒုလောကထွတ်သားမြတ်စွာဘုရား။အိုးအရှင်ဘုရားခေါ်ရရှင်ဘုရားလေးရှိတော်မှာချားတာတဲ့ဒီရန်သူပြိဿာရှိတာတို့ပြီအရှင်ဘုရားရဲ့သာတော်ကြီးတတိတော်ကိုရဲ့တော်တော်ကြီးဖြစ်တော်မူတဲ့အရှင်သာရိပုတ္တရာကိုရောတိုင်းဝုယောကိုရောတိုင်းသံသနာပုံပေးခဲ့တဲ့သင်္ဟန်သာရိပရိသာရှိရာဖြစ်ပါလေဘုရား။ဘာဒီဗုဒ္ဓမြေကိုထွန်းလေးသမ္မာတော်ဘုရားတော်မြတ်စွာဘုရား။အရှင်ဘုရားအရှင်ဘုရားရဲ့သာတော်ကြီးတတိတော်တို့ရဲ့ရှင်သာရိပုတ္တရာသခင်ရဲ့ကြည်သည်ခောဘဂဝတ္တန်သာလလကဆိုတဲ့ရွာတိရွာလေးဒီမှာရှိတဲ့သူမောင်ဝေးမပင်ရဲ့မေတော်ကြီးရဲ့တခန်းကြီးလေးမှာအမိဝန်တော်ဆုံးကျေးဇူးသတ္တရားကိုခေါ်ကြပြီးရဲ့အချင်းပရိနိဗ္ဗာန်ဝေဒန်သတိကိုထုံငင်းသွားတော်မူခဲ့ပါပြီရဲ့မြတ်စွာဘုရားခေါ်ပါဗျာအရှင်သာရိပုတ္တရာမထေရကြီးရဲ့ညီငယ်တော်ဖြစ်တဲ့သုဏမတိအရှင်ဘုရားကိုသတိစကားချတာရဲ့အတွက်ရှိတော်မောကိုရောက်တော်နာလီပါဘူးခရာအရှင်သုဏမတိရဲ့ချောင်းသားပဲသာတော်ဝေအရှင်အနန္ဒရဲ့ရှင်တော်ကတန်စီဘုရားရှင်တော်မြတ်ဗျာကိုဆောင်းခံလို့ပြုံးပါဘူးဒီအာရဏာမထေရကြီးလေဘလောက်သောခံစားချက်ဖြင့်ပြည့်စုံနေဆိုရင်အရှင်သာရိပုတ္တရာမထေရကြီးပြိတိဝံသာသွားပြီဆိုတဲ့တိက္ခာကိုသာသာပြည့်နေခြင်းသူရင်ထဲမှာဖြစ်ပေါ်နေတဲ့ခံစားချက်တွေကိုလည်းဒီလိုမှသိမှတ်တဲ့အတွက်ကြောင့်ရှင်တော်မြတ်ပြားကိုဆက်နေလို့ဆောင်ထားလိုက်ကြပြီဗန္ဒီအစင်းတရားကိုပေါင်းခါပြီးဒုလောကထွန်းသန်းမြတ်စွာဘုရားအိုးရှင်တော်မြတ်ဘုရားတပည့်တော်ဒီခေါ်ရအရှင်ဆုံးနာမတည်းရဲ့ရှင်လောကနေပြီးတော့နာတော်ဤသာရိပုတ္တရာမထေရကြီးပြိဿရသံသွားပြီးဆိုတဲ့တရေသနာကိုပြောကြားလို့ကြားပြီးအချင်းတပည့်တော်ရဲ့ယဝပါဏတရားထုတ်ဆရာတော်လို့သောတာရီဝေရောမိစ္ဆာခံရပါတယ်ဆရာသောတာတန်ရဲ့ဒီလိုမှမခံရမနေတတ်တဲ့အတွက်ကြောင့်ကျင်းတို့အိမ်ကိုတက်ဆောင်လာတဲ့ပရိသေဝအမှုမိရိယာတပည့်တော်ရဲ့ကျင်းတို့အိမ်ကမျက်ရည်မှုတွေတဆွေတွေစီးပြီးတော့မူကြီးလို့ခံစားလိုက်ရတာအရှင်မြတ်တပည့်တော်ကြီးအခက်အခဲအားဖြင့်လောကကြီးကိုယ်တော်မှသိသိခွဲ့ခွဲ့နဲ့မမြင်တော့ပါဘူးခင်ဗျာအရှင်မြတ်တပည့်တော်ရဲ့နှလုံးသားကသောတာတန်ချက်ဒီပုံပြီးတော့ဆွတ်တဲ့ခန္ဓာနာရတဲ့အခါတပည့်တော်ရဲ့ခန္ဓာကိုယ်ရေးရံခြင်းမဲ့ချက်ဖြစ်ရတဲ့အတွက်ကြောင့်ညီငယ်သုံးနှမတိရဲ့ပုခုံးလေးကိုမြည်ဖြင့်တပည့်တော်ဒီခန္ဓာကိုယ်ကိုတောင်းပြအောင်ချက်နဲ့ကိုကြိုးစားကြရပါလေမြတ်စွာဘုရားအရှင်ဘုရားအရှင်ဘုရားနဲ့တွေ့ကြုံပြီးရဲ့အချိန်ကအရှင်မယားမိမာရဲ့ဉာဏ်ရောက်အပ်တဲ့တရားဓမ္မကိုရှုပွားလုပ်နေလာခဲ့တာသောတာပန်ဖြစ်ကိုရောက်ပြီးယောက်ျားကြီးရတော်လည်းပဲနောင်တော်ကြီးအရှင်သာရိပုတ္တရာမင်းကြီးကိုဆန္ဒပြီးဆိုတဲ့တည်ကြရကိုကြားရတဲ့အချိန်တတိယယင်းရဲ့ဆန္ဒရရဲ့ဆန္ဒချက်တွေဘယ်လိုမှမဖြစ်နိုင်မမြင်နိုင်တော့တဲ့အတွက်ကြောင့်အနိစ္စဒုက္ခနတ္တဆိုတဲ့သဘောတရားကိုပြတ်ွေရောတိတော်ခန္ဓာကရပါမြတ်စွာဘုရားအာရပါရမြေဘူပြီးတော့ရှောက်နေလိုက်တာနဲ့ပဏိတော်ဘုရားမြတ်စွာဘုရားကအာရဏာမဖြစ်ရဲ့ကရုဏာသက်ပြင်းပြီးတော့ကြည့်တော်မူနေအရှင်အနန္ဒပါရိရဲ့ဒီနေ့ကခန္ဓာရဲ့တည်တန်းစီပြီးတော့ဆောက်ထားလို့ပြီးသွားတဲ့အချိန်ခေတ္တကတည်းကအာရဏာမရှိတဲ့ညီသက်
ရှင်တော်မြတ်ဘုရားရဲ့ဆွေမျိုးတော်အာရဏပတိမြတ်ကိုလူခုဆန်လို့ခေါ်တော်မူပါပြီ။အာရဏတော်ဘုရားရဲ့ဆန်တော်ဘာသာသာသာကိမာမိဝါအာရဏ။ထဲ့ကြီးအာရဏလို့ရှင်တော်မြတ်ဘုရားရဲ့ဆွေမျိုးတော်ကအာရဏတော်သူ့ကိုခေါ်တော်မူလိုက်တဲ့အချိန်၎င်းလေးသူတို့ဤရေလိုရာကြလာတဲ့ပြည့်ရေကလည်းဘာရင်ပေါ်မှာသူတွေစီးရင်ဖြင့်ရှင်တော်မြတ်ဗျာရဲ့မျက်နှာတော်ကိုမော့ကူတော်မူတဲ့အချိန်ဤတော်တော်ရဲ့မျက်နှာလေးဆုံရပြီဆိုတော့ရှင်တော်မြတ်ဗျာကမေးတော်မူတယ်ဤကိစ္စဘာဖြစ်နေတာလဲဘယ်နဲ့အာရဏအခုဘာဖြစ်နေလဲဘိုးနေရတယ်ဘာသာဘုရားတိယဘုရားမြတ်စွာဘုရားတတိယကိုယ်ဒီမှာဘာဖြစ်ကြလဲလို့ပြီးရင်ဝါဒေသာဖြင့်အာရပါရငိုကြွေးလို့ပြရပါလို့မြတ်စွာဘုရား။ဟောငါ့ဒီဘုန်းကြီးရေဘော။ဒါဆိုရင်ဘာသာဘုရားဘုန်းကြီးရတာလေတဲ့ရှင်တော်မြတ်ဘုရားကမိကိုဆက်ပြီးတော့ထုတ်တယ်လေ။ဘယ်နဲ့အရှင်အနန္ဒမထေရဘာသာဘုန်းကြီးရတာလဲ။အရှင်သာရိပုတ္တရာမတိရေဒီပြိဋ္ဌိယံသာသောဤဆိုတဲ့တေသနာကိုဟောဤသုံးနာမတိရေရွှေတော်တော်ကထွက်လို့ကြားရတဲ့အချိန်ဲကတတိယရေရေတဲ့မှာလူမျိုးလူလိုခန္ဓာလူရပါလေအာကိုရာဖြစ်တော်မူရေတော်ဤမရှိဘူးဆိုတဲ့အတိအမဲ့လေတတိယကိုနှိမ့်ဆက်စွာခန္ဓာတရားလို့တတိယအာရပါရံလေမူနေရပါလေမြတ်စွာဘုရား။ဘောဘေးကဘေးနောင်တော်ကြီးငါသားတို့သာရိပုတ္တရာပြိဋိပံစံတို့ငုံနေတာကိုနဲ့ဣရောမေဇေအာနန္ဒမထေရကလည်းသူမူရတဲ့အကြောင်းတွေကိုရှင်းထားလိုက်တယ်။ရှင်တော်မြတ်ဘုရားနဲ့အာနန္ဒမထေရအပေါ်မှာကရုဏာတတော်မူစွာနဲ့သံသာရေးနဲ့တရားနာတော်ကိုဆွေးလို့ခေါ်ရမယ့်အချိန်ဒီတော့ဆွေးဆန္ဒနဲ့ပေါ်ပြီးခေတ္တကလည်းဆွေးလို့စိတ်ရှိဆွေးဆန္ဒနဲ့ရက်တော်ပြန်အာရဏကိုဆောင်ကြည့်ပြီးဒါဆိုရင်မင်းကငါဘုရားပြီးတော့အောင်မယ်ကွာနဲ့မင်းတို့ရဲ့တော်တော်ရင်ငါဘုရားရဲ့တော်တော်ကြီးဖြစ်တဲ့သာရိပုတ္တရာသောရီလောကရေကပရိနိဗ္ဗာန်သံသောဤကာလဒုက္ခမင်းစီရန်တည်ပြီးတော့မင်းရှင်သားရဲ့သီလအကျင့်တွေသမာဓိအကျင့်တွေပညာအကျင့်တွေဝိမုတိဝိမုတိဉာဏတဒနာကိုခေါ်တဲ့လူမြောက်ကြောင့်အကျင့်တွေကိုမင်းစီရန်ယူသွားပြီးတော့ပြန်လို့ပြီးရဲ့ပရိနိဗ္ဗာန်သံသောလို့နှလုံးသွင်းလို့မင်းကိုနေရတာလားပိဋကရေမြတ်စွာဘုရားကအာနန္ဒာကိုမေးခွန်းထုတ်ပြီးဟုတ်လားမင်းဒီကနေကွာတဲ့နာသာတော်ကြီးကသီလသမာဓိပညာဝိမုတ်တိဉာဏ်ဒသနာလို့ခေါ်တဲ့မင်းကျင့်ထားတဲ့အကျင့်တွေခဏပြေးရမှာကွာလို့ယူထားပြီးတော့ပြန်မပြေးတဲ့ပြိဋ္ဌာန်ဆံသွားလို့မင်းသမျှပြီးငိုနေတာလားပိဋကရေတရားနဲ့ဆိုရင်မြတ်စွာဘုရားအာနန္ဒာကိုခနဲ့လိုက်ပါလေဟုတ်တယ်လားပရိသေဟောဤလောကဤနေကသူတို့ပြောသည်ဆုံးဖတ်ပါတော်ဤဆိုရင်သူလည်းခြင်းမှာသူတို့တစ်ခုကိုယူပြီးတော့သွားတယ်လားမှန်ပါဗျာရှင်းတော်မြတ်ရဲ့မသိဘူးလားသိတယ်သူတော်ရဲ့မြတ်စွာဘုရားကခုနောက်ပူပြီးတော့နှိမ့်ဆက်ခံခံရတဲ့အာရဏမထေရကိုဒီလိုမှမမီးအာရဏမထေရသဘောပေါက်ပါလားမှန်ပါဗျာမှန်ပါဘူးသူတော်ရဲ့ပြည့်ရဲ့အာရဏမတိမြတ်ကိုလည်းရှင်တော်မြတ်ဘုရားကခလေးလို့မိတော်မူလေအာရဏမတိမြတ်ကလည်းရှင်လာလို့ပြီးလိုက်တော့မြေကြီးမှသျှော့ပါလို့ထပ်ပြီးတော့ဆောက်ကြပါလေအရှင်ဘုရားအရှင်ဘုရားရဲ့သာတော်ဤတိတော်ကိုလည်းနောင်တော်ကြီးဖြစ်တော်မူလေရှင်သာရိပုတ္တရာခရီးတော်ကြီးရဲ့ကဆောက်သွားတဲ့အချိန်တိတော်ချမ်းသာလေးပါသလုံးတစ်ခုမှယူမသွားသလိုတရားတရားတော်ပုဂ္ဂိုလ်ဤသင်္ခါရလေးပဲဘာသာစုံတစ်ခုမှယူမသွားခဲ့ပါဘူးမြတ်စွာဘုရားအရှင်ဘုရားဘာသာစုံတစ်ခုမှယူမသွားခဲ့ယူမသွားရတော့နေပင်အရှင်ဘုရားရဲ့သာသနာတော်ကြီးကိုပြန်ပြီးတော့ကြည်လိုက်ဆိုရင်
အရှင်ဘုရားပြည့်ရင်ပြည့်တော်ရဲ့နာတော်ကြီးဖြစ်တော်မူတဲ့ရှင်သာရိပုတ္တရာတိအကိုကြီးရောအဖအရာဆိုတဲ့အတ္တဘာဝေတတိယတို့အားလုံးအတွက်ဒုတိယဖခင်ကြီးဆိုရင်လည်းဖခင်တော်ကြီးတရားကိုဒီကားလို့သံဃောထားရပါလေအကိုကြီးတရားတို့ရဲ့ဒီထဲမှာဆံသာလည်းဒီဆိုရင်လည်းတဝုန်တို့ချင်းကြီးရဲ့အရင်းကြီးလို့တတိယတို့ရဲ့အပေါ်မှာမေတ္တာကရုဏာတော်ကြီးပါခဲ့တဲ့တော်တော်ကြီးဖြစ်ပါလေရှင်ဘုရားအရှင်ဗျာသတိတော်ကြီးအရှင်သာလိဘုဒ္ဓနာမတိရေတိပရိနိဗ္ဗာန်သံသွားပြီဆိုတဲ့အသည့်ကိုရေနဲ့မှခံစားရတဲ့အချိန်မှာဩနာလိုအတွက်ဘဝသန္တနာအပေါင်းကြီးကိန်းလာတဲ့ငါတို့ရဲ့အမောင်တို့နှလုံးသားကြီးကိုအလေးပြီးပြည့်ရတဲ့တရားအလေးပြီးပြည့်ရတဲ့ငါတို့ရဲ့ကံတော်ကြီးလောကလေးလေးကြီးရောအမောင်ဖွင့်လို့အလေးဆောင်ပြခဲ့တဲ့ငါတို့ရဲ့နာမတော်ကြီးအောင်မင်းလေးလောကလေးလေးကြီးရဲ့သူ့ရဲ့ငါတို့နာမတော်ကြီးအကွယ်စွန်းလိုက်တာလို့လည်းနှမျိုးခံစားရရပါလေ။တတိယလူရဲ့လောကရဲ့မှာလောင်ပြည့်တဲ့သောကဇန်ပြည့်မှန်သမားကိုနေပြီးဤတရားတရားဓမ္မအယောင်နေနေပြီးခဲ့တဲ့နာမတော်ကြီးဖြစ်တော်မူတဲ့အတွေ့အကြုံအရှင်မြတ်တရိတော်ကြီးလောကလာပြီတသူပွေပြောင်းသွားတယ်လို့လည်းခံစားလို့နေရပါတယ်ဗျာ။ကိုယ်စီရရှားလိုက်တာဗျာ။လေလောကလာပြီတူတဲ့တရိတော်ကြီးရဲ့နာမ်ကြီးအပွေစောတယ်ကြာ။လောကနေနေနေတူတဲ့တရိတော်ကြီးရဲ့နာမ်ကြီးအပွေစောလိုက်တာဗျာ။အရှင်မြတ်တတိယဉ္စနာတော်ကြီးရဲ့ရူပကာယတော်ကြီးကိုတန်းတားပြီးတော့သမျိုးလိုပူနေရတာမဟုတ်ပါဘူး။ဟောဒီနာတော်ကြီးဖြစ်တော်မူတဲ့ရှင်သာရိပုတ္တရာမထေရကြီးကတတိယတော်အာလောဟတရားဓမ္မဘောပြန်ကိုဆံသပြီးရန်ဩဝါဒဒုရိယမိယဝေယဆံသပြီးရန်ပါဖြင့်ဒီကိုယ်ရဲ့မရှောင်းဘူးရောလည်းမရှောင်းပြန်လည်းမရှောင်းဆံသလည်းမရှောင်းအဲ့ရဲ့ရဲ့လို့ကြောင့်ပဲအချိန်မရင်းတရားဖော်လို့ပြီးခဲ့တဲ့နာမောကြီးပါဗျာအချိန်မရင်းဩဝါဒတရားတွေနဲ့သုံးပါတော်မူခဲ့တဲ့နာမောကြီးပါဗျာအရှင်ဘုရားသတိတော်ကြီးနာမောကြီးရဲ့ကြီးကျယ်ခြင်းနဲ့အဲ့ဒီအချိန်မရင်းတရားဖော်ပြီးတဲ့ဓမ္မဒုက္ခစေတကိုဉာဏ်ငါကြားရောက်ဉာဏ်ငါတွေ့လိုက်တိုင်းပါဖြင့်ဘေလိုမသိမသိအောင်တရိယောဘုလိုခံစားနေရပါလေမြတ်စွာဘုရားပိဿိအန္တနာမတိယတိအရှင်သာရိပုတ္တရာမတိယတိရဲ့ယူပကာယကိုနှမျောတာကဓမ္မလောကဆိုတဲ့တရားထုတ်ပြီးတဲ့စိတ်သက်ကိုနှမျောတာလားအချိန်တည်းတရားထုတ်ပြီးတဲ့နောင်တော်ကြီးပါတဲ့နောင်တော်ဤတရားတော်အဟောကောအပြောကောအပြာသာသောတဲ့အတွင်းမြောင်းတတိယလိုလည်းတရားတော်ပုံမှန်ရှင်းလင်းလုံးလာတဲ့အခါဖြင့်တရားရဲ့အပေါ်ပုံပေါ်ပြီးတော့သတ်ဝင်ကြရပါမယ်မြတ်စွာဘုရားတရားကိုသတ်ဝင်ရုံဒီရဲ့တည်းလက်တွေ့ရှိပွားလာတဲ့အခါကျတွင်တော်မြဲတွင်တရားရဲ့သံဃာကိုတတိယတို့သည်ကိုယ်စီကိုယ်စီခံစားကြရပါမယ်မြတ်စွာဘုရားတတိယလူရဲ့လူတော်ရဲ့ခံစားရပုံတရားရကိုခံစားရပြီလေတဲ့။နောင်တော်ကြီးရဲ့ဓမ္မဘုရားလို့ခေါ်တဲ့တရားအဆုံးစံကိုတတ်တာလို့တတိယလူရကျန်ပါလေမြတ်စွာဘုရား။ပြိတဲ့တရားရဲ့ခံစားလို့ခံစားနိုင်လို့အရှင်သာရိပုတ္တရာကိုအာရဏာပတိရဲ့မိစ္ဆာပါ။မိစ္ဆာပါ။ပြိတဲ့သူရှင်ရေပြတာရဲ့အဇံတော်ရှင်ရေပြတာရဲ့ခေါ်ဝင်ပြောွက်ပြီးနေတပည့်တော်တို့ရဲ့အကောမှာဩဇာကိုပြောတဲ့တရားဓမ္မကြီးကိုခေါ်ကြပြရဲ့အနာဖြင့်ဒါကမျက်စိအောင်ကြောင့်ဒါကဓမ္မတရားအောင်ကြောင့်ဒါကသိက္ခာရောင်ကြောင့်ဖြစ်လို့လက်သေးမှာကြိုင်ရသလိုဩဇာကိုမြောက်တဲ့တရားဓမ္မကြီးနဲ့တပည့်တော်တို့ခဏခဏမှာကြားရပါလို့ယေသောဗျာအရှင်ဗျာတပည့်တော်ကြီးနောင်တော်ကြီးခဏခဏဟောကြားပြသခဲ့တဲ့ဓမ္မောသံလို့ခေါ်တဲ့အဲ့ဒီဩဇာကိုမြောက်တဲ့တရားဓမ္မတွေကိုလည်းတန်ဟုတ်တယ်လို့မှတ်သားမှုလို့မဆုံး
ဘုရားအာနန္ဒာမထေရကလည်းပြည့်တယ်နည်းနည်းမှမလျှော့ဘူးတဲ့သူ့ဘဝရဲ့အကြောင်းကိုတားဆီးပြီးရှောင်းလိုက်တာပြည့်တယ်ရှင်တော်မြတ်ဘုရားကလည်းမေတ္တာကရုဏာကြီးကြီးမားမားနဲ့တို့ပြည့်တော်ကောင်းကလည်းညီသက်စွာနားထောင်မတည်ဘူးလားကောင်းပြီပါဒီကဲဒီပြည့်တယ်ဒီညာလေးမှာဒီလောကလူသားတွေအခုခိုးဖို့ဘယ်တော့ကောင်းလဲဆိုရင်ဘဝတန်ကျက်လောကရဲ့တိတ်ဆက်တဲ့ဇန်ကျက်တွေခံရတဲ့အချိန်မှာကိုယ်ပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်သောကအကူကြီးကဉာဏ်ထဲမှာပြည့်နေလို့သောကအကူကြီးဉာဏ်ထဲမှာပြည့်နေတဲ့ပုဂ္ဂိုလ်လေးနှုတ်ကထွက်လာတဲ့စကားတွေဒီဒုက္ခသာရဲ့ခံစားချက်တွေသူမှန်းသားရတဲ့မှန်းသားချက်တွေသူလွန်ရတဲ့လွန်ရတဲ့အကြောင်းတွေသူတို့ဆုံးမဲ့တဲ့အကြောင်းတွေကိုရှင်းပြရမှာလေအဲ့ဒီလိုများရှင်းပြလာပြီဆိုရင်ဒိဋ္ဌိရှင်တော်မြတ်ဘုရားရဲ့မေတ္တာကရုဏာတော်လိုပါပြီဦးဇေယျအာလုံးကလူသားချင်းကိုယ်ရေးစားတဲ့အနေနဲ့ဓာတ်ထောက်ပေးဖို့မလိုအပ်ဘူးဟုတ်ပါရဲ့အခုဒီမှာဘုရားပိုင်ရှင်ဖြစ်တော်မူတဲ့ရှင်တော်မြတ်ဘုရားအာနန္ဒာမထေရရဲ့သောကဖြစ်အာနန္ဒာမစ္စုံမူတဲ့လို့ဆိုပြီးတော့ကျန်ကျန်တန်တန်ဆုံးလိုက်တဲ့အခါပါပါပါဘူးဗျာပါပါဘူးဩသာရတော့နှလုံးသားရဲ့မာတရားမကြည်ရဲ့အတွက်ကြောင့်သောကခံရတဲ့ဒိဋ္ဌိသံရရဲ့နိစ္စခံရရဲ့သောကခံရတဲ့ဘယ်လိုမှမတတ်နိုင်တဲ့ပရိစ္ဆေယအပူကြီးတောင်မြတ်ခံရရဲ့ယောဂာစီတဲ့သူရေလာဒုက္ခသာတဲ့ဒီပြောဆိုလိုက်မှပေါ်သွားပြီလို့ဖြင့်ပြောစမ်းပါစေ။ဒီတော်လေးရက်ပါဗျာဘန်းတော်ပေးတာဘောကူလား။ဒီတော့အာနန္ဒာမဖြစ်ရသူလျှောက်ကျင်တာလေဒီထဲမှာလျှောက်ကျလိုက်တော့ပေါ်သွားပြီတဲ့ငြိမ့်သက်သွားတဲ့အချိန်ကမှရှင်တော်မြတ်ဘုရားရဲ့ရှင်တော်ကဒုတိယအကျင့်အာနန္ဒာကိုခေါ်တော်မူပါပြီ။အနန္တသောဗျာရေသံတော်၌သာသနေမှာမိဝါအာနန္ဒာယေသောဗျာရေပြတ်သားရေအတန်တော်ရေရှေကျုံတော်ကထုတ်ပြီးတော့ခေါ်လိုက်ပြီဆိုတော့အာနန္ဒပတိယဒုက္ခသာယတိကိုရှောင်ရင်းနေမြေလုံးအင်းကမြေကြီးနဲ့တူတူစီးတော့ဘုံရရံနေတယ်တုံရင်ရဲ့လက်ကလေးကိုပြန်ပြန်ကလေးလုံးချီရှင်တော်မြတ်ဗျာကိုမော့ပြီးတော့ထူလိုက်တဲ့အချိန်ဤကိမေတ္တိသမ္မာကိုဝေနေစေတရားမင်းတို့ကဘုရားဟောရေးတရားတွေခဏခဏဘုရားကိုပေးထားခြင်းဟောရင်တော့ရေရပါတွေ့ကြုံလာတဲ့မင်းတို့ကလည်းအာလုံးတို့ဒီသာမီသာသာဖြစ်နေကြုံရင်ကြုံပဲဒီကိုပေါ်တော့ဖြစ်နေကြုံရင်ကြုံပဲဇနီးကင်မောဖြစ်နေကြုံရင်ကြုံပဲဒီစေတော်ဖြစ်နေကြုံရင်ကြုံပဲဘေကုံဘေဤရဲ့တွေ့ရာကြုံရဆုံးရပါစေ။ဟောရင်တွေ့ကြုံလာကြဆုံးလာကြလူများလည်းနောက်ဆုံးမှာရှင်ခွေခွေရင်ခွေမယ်၊ဒီခွေခွေရင်ခွေမယ်၊ဒီကြီးခွေရင်တော့မှဘုံခွေခွေရင်ခွေအောင်မယ်ဆိုတဲ့အကြောင်းဘေကုံကပြန်ခဏခဏခေါ်ကြလို့ပြေးနေရပဲဆိုရင်ပြည့်နေရှင်ပြီးတော့တွေ့ဆုံလာတဲ့ဘဝကအခုကျုပ်တို့ခင်ဗျားတို့ဒီကျင်းမှာသုံးနေရတယ်သုံးပါဗျာသုံးနေရတယ်တွေ့ကြုံလာတဲ့အသက်ရှင်ဝင်ရလာတဲ့လူသားအလုံးတို့ဒီဟောဒီဘဝရဲ့မှာလူချင်းလာတဲ့ခြင်းအစားပြီးတော့ညီကောင်မောင်မားချင်းနဲ့တွေ့ကြုံမယ်ဇနီးကိုယ်တော်ချင်းနဲ့တွေ့ကြုံမယ်သာမီသားသားချင်းနဲ့တွေ့ကြုံမယ်တကယ်ချင်းပြည့်စုံအောင်ရဲ့ချင်းနဲ့တွေ့ကြုံမယ်အမျိုးမျိုးဒီအကုန်လုံးနဲ့တွေ့ကြုံတော့နေကြပါပါမယ်တွေ့ကြုံလာပြီဆိုရင်ကပြိတ္တရဲ့အဆုံးမှာပါတဲ့အဆုံးသတ်ရမယ်ဝေဘောပါပဲခေါ်ရင်းလေဟုတ်လားရှင်ဝဲခွဲပြီးတော့ခွဲရင်ခွဲရမယ်ဒီဝဲခွဲပြီးတော့ခွဲရင်ခွဲရမယ်ဒီကြီးသွားပြီဆိုရင်တော့ပြိတ္တရဲ့ဘုံဝဲဆိုတာတော့ခွဲရဥပါပါဒီကြီးရဲ့ပြိတ္တလူကုန်တတ်ဆုံးဇမတ်ကိုအတူတူဆုံးရဘူးဆိုတာချက်နေတော့ဒီလိုပါဗျာ။ဒီလိုအာနန္ဒမထေရကိုရှင်တော်ပြတဲ့အခါမေတ္တာပူလိုက်တဲ့ခေါ်လိုက်တယ်။အာနန္ဒကဘုရားရဲ့သံတော်ဘာနဲ့ခန္ဓာလေးပါဒီပါအာနန္ဒခေါ်ရတော့ကလည်းမတွေ့ကြုံလာလို့ညာရာအလုံးတို့ဒီပင်ဒီပဲကိုယ်နဲ့တွေ့ကြုံပါဒီတိတိတသိဉ္ဇဉ်မှာဖြစ်ရှင်ခွဲခွဲရင်ခွဲမယ်သိခွဲခွဲရင်ခွဲမယ်ပြည်ပြီးသွားရင်တော့ဘုံခွဲခွဲရင်ခွဲရအောင်လေလို့
ိဌာမောဘောမြည်ရဲ့တဲ့အာနန္ဒာဘေတနောယိုက်ခါလာလိမမိဘအာနန္ဒာဟောယောဂယေမဖြစ်ရဲ့သောဘောမဖြစ်ကိုယံပြည့်နေတဲ့သောဘောမပြည့်စီကိုယံဒီဝါနေတဲ့သောဘောမဒီဝါကိုယံထုတ်ယူနေတဲ့သောဘောမဆိုးရွားကိုယံငါဘုရားရှင်ကိုယ်တိုင်းဒီကိစ္စနဲ့တာမြတ်တရားလေးဖြစ်ပါလေကိုယ်ဖြစ်ခြင်းပြည့်ခြင်းဆုံးယုတ်ခြင်းကြီးမားခြင်းဆိုတဲ့ဒီသဘောတရားတွေမှာသူ့သဘောအတိုင်းဖြစ်နေပါလေကိုယ်ဒီကငါမြတ်ဓမ္မတားလို့မရသေးဘူး။ဘယ်ကနေဖြစ်နေတဲ့သဘောကိုမဖြစ်ဘူးလက်တော်ဘုရားတားလိုက်တာ။မှန်ပါဗျာ။ပြည့်နေတဲ့သဘောကိုမပြတ်ဘူးတားလိုက်တာ။မှန်ပါဗျာ။ဘုရားနေလို့ဇီဝနေတဲ့သဘောကိုလည်းမဇီဝကိုရအတွက်လက်တော်ဘုရားမတားခဲ့တာကိုဆုံးယုတ်နေတဲ့သဘောကိုလည်းမဆုံးယုတ်ဘူး။ဘဝနဲ့ရှင်းပြီးတော့မြင်နေလေးခေါ်ပြန်လို့ကြည့်ရတော့နှိုက်ရှင်းကြည့်ရင်အခုအာသာသာမထေရဲ့ကျုံမြင်ရတဲ့ဘဝတော်ရဲ့ကျိုးဟာကျုပ်တို့ခင်ဗျားတို့အာကျုံမြင်နေတာကျုံမြင်ရတယ်ဘဝနဲ့မှာလောကနဲ့မှာလူလာဖြစ်ကြတဲ့လူလာအာလုံးတို့ဒီတရားတွေလောကနဲ့ရောက်လာတာမဟုတ်တဲ့အတွက်ကြောင့်ဝိသေသီညီကောင်မောင်တို့ကြောင့်များသွားနေရတယ်သမီးသားကြောင့်များသွားနေရတယ်တနေ့မိတ်ဆွေကြောင့်များသွားနေရတယ်ချစ်ခင်သောကောင်းကင်တို့အတူတူတွဲတူနေကြရပါလေမနေကြရဘူးလားကြရပါပြီးတော့အတူတူအတူတွဲပြီးတော့ဘဝတစ်ခုထဲမှာရောက်လာကြပြီဆိုတော့တနေ့ဒီချိန်အာလုံးဦးဇေတို့ရောအဘုဒ္ဓဂါရမရောဒီအကွဲဆိုတဲ့အရှင်ဝဲပြီဝဲတာဘယ်သူမျိုးကိုစုမကြင်နိုင်ဘူးလားလို့နိုင်ပါရဲ့ဗျာကြုံရပါလေပရိသေကိုရဲ့ပြီးသားဆုံးဘဝလေးကိုပြန်ပြီးတော့ကြည့်တယ်ဆန်းမှာစေဝေဘိဗေနေယုံသာအမေအကေယောရဲ့အိမ်မောမှာအပျော်ကြီးပျော်ပြီးအဆူနေလာခင်ရလားဤကိုယ်မှာမာရီတရားနဲ့တရားပြည့်စုံခြင်းမောသာဖြင့်ဖြစ်ခင်သောပြည့်နေလာခဲ့ဤကိုယ်မှာမာရီတတိယဉာဏ်နဲ့ပညာနဲ့ပြည့်စုံလို့ကိုယ်ဘဝနဲ့ကိုယ်ရှောင်လန်းလာတဲ့အခါတနည်းတစ်ခါအမေအပြည့်အိမ်မှာပြန်ဆုံဖို့တော်မှာခြေလိုရနေတယ်သာတော့ပါဘုရားဒီကပြည့်ပြင်းသွားတာတော့ဟုတ်ပါလားဟုတ်ပါဘူးအရှင်သာရိပုတ္တရာပတိမြတ်ကြီးအရှင်အနန္ဒမတိရဲ့ကိုခွဲသွားတဲ့ဒီမျိုးမျိုးမဟုတ်ပင်မုံညာတော်နဲ့ဟောဘဝရည်ရပါတော်တုံစီဤကိုမောနမအယိဉ္ဇီယောမအကျက်သစေယော30လောကစာပြီးတော့ဒီကနေ့အချိန်ကိုဤကိုမအမေအပြည့်ရဲ့ရှိဖို့ကအတူဆုံးရပါသို့လို့ပြန်ပြီးတော့ခြေခြေရင်ပြိဿရဲ့ဧရိသာစုမမလွယ်နိုင်တော့ပါဘူးကိုဘဝနဲ့ကိုရှောင်းနှန်းနေတဲ့အခါမသိရသေးတော့လေရှင်ခွဲဆိုတာကွဲမနေဘူးလားကွဲနေပါကွဲနေဟုတ်လားဟောဒီတရားနာပြုစားပေါင်းတော်ဟောကြီးရဲ့အထက်မှာဒီလည်းကမအတူနေအတူကွဲကြတဲ့မိသားစုတွေရှိတယ်လို့ဘဝအခြေအနေအနေနဲ့ကျမတော်ပြီတော့ပြညာရှင်ဇေဝစာရဲ့မိသားစုဝင်လေးညောင်များစွာပါကြပါလိမ့်မယ်အေးဘလောက်ပဲဖြစ်ပါစေဘလောက်ပဲမြေတို့ပါစေဘလောက်ပဲဆုံးမပါစေတတိယတတိယမှာဖြစ်ရဲ့ဘဝလမ်းကြောင်းပေါ်မှာဘဝပြီးတဲ့အချိန်ယုံနာလုံချရတဲ့အခါကျတော့ရှင်ကိုယ်ကွဲနေရတဲ့မိသားစုတွေနဲ့ညောင်များစွာပါလိမ့်မယ်ရှင်ကိုယ်ကွဲရတဲ့ဘဝကနေတော့ရှင်ပြည့်နေတဲ့အခါကျတော့ဟောဒီမိသားစုဘဝကနေပြီးတော့ပြည့်ဝခွဲသွားတဲ့ပုဂ္ဂိုလ်တွေနဲ့ပါလိမ့်မယ်ပါပါဘုရားရှင်ွယ်တွင်လည်းလိုသင်္ဘောသင်္ဘောဒီစိတ်မှာယထာစိတ်မှာငိုရတဲ့အခြေအနေကိုညောင်များစွာရှင်ခဲ့ပါလိမ့်မယ်ဒီဝေခွဲကလည်းသုတ္တသာသိနေမှာပါငိုရတဲ့အခြေအနေကိုညောင်များစွာရှင်ခဲ့ပါလိမ့်မယ်အာကျုပ်တို့ခင်ဗျားတို့တော့ဘုံဘုံဒီကဲဘုရားဘုရားလေးတဲ့အာကျောင်းဦးဇေလုံးကဒီတရားဟောလာလေဦးဇေအားလုံးလည်းဒီတရားကိုသာမန်မဝရသေးပါဘူးဟုတ်လားဒီတရားဘာလို့ဟောပြချင်တာလဲဆိုဦးဇေတို့ကိုယ်တိုင်ပြီးတယ်အရှင်အာဒနခံစားနေရတဲ့ခံစားချက်မျိုးကြည့်တဲ့အခါမှာကိုယ်တော်နဲ့ခံစားချက်မျိုးခံစားထူလိုက်တဲ့အခါ
။ဩငါတို့ကမှဒီလောက်ခံစားရတယ်။ဘဝလည်းမှာဘဝအတွက်ရုပ်ကံတရားတွေလှုပ်ရှားနေရတယ်။တရားအမှုနေရတဲ့တို့ရဲ့ကျေးဇူးရှင်ဘုရားသာသနာကုသိုလ်ရှင်တွေဒီလောကနဲ့ကျင့်နေဘလောက်ခံစားရတယ်ဆိုတဲ့ကုခြင်းဆောင်စိတ်ကြောင့်အာဟုရဲ့အစ်စ်ပြောက်သွားမှရှင်လို့အာဟုရဲ့အစ်စ်ကိုပြတယ်လို့ဒီတရားကိုပေါ်လာမှာဟုတ်လားဟောရင်ဆိုရင်ပုံမှန်တရားဟောရင်အရှင်ဒီလေးတွင်မိဘတစ်ပါးရဲ့အရင်းအောင်ပါလေအလွန်လူနေတဲ့ကိုယ်နဲ့သာအရင်လေးနဲ့သာအရှင်ခွဲဖဲလို့ဘဝကိုရုန်းကန်ခဲ့ရပါလေကိုယ်လေးကကိုယ့်ရဲ့သားလေးနဲ့ဆရာတော်ရှင်ကြီးမန္တလေးကိုမန္တလေးကနေဒီကိုရူပသံလေးနဲ့ဆိုဆိုနေတယ်ဘယ်ပို့နိုင်လဲဆိုမန္တလေးကဝန်ကြီးပြည့်နေတောကျူပုံရားကရွာသားဒီကိုတော်လေးကဟိုးအေယံဝီတိုင်းညောင်းညာပြုတ်ဆိုအလုံးဝေးနေတယ်ကိုပို့ပြတယ်ပြည့်ကကိုယ့်ရဲ့သားဆိုတဲ့အရင်းကြီးအမေအဖေရဲ့အစ်အောင်ပျော်ပျော်ကြီးမနေနိုင်ဘူးပါဗျာဒီလိုမျိုးကဘဝအခြေအနေကဒီလိုဖန်လာပြီဆိုတဲ့အခါဆရာသမားရဲ့ကြီးမားတဲ့မေတ္တာကြီးမားတဲ့ရည်ရွယ်ချက်နဲ့ဆွဲထုတ်လာတဲ့အခါကျတော့အမေဒီလိုလားဒီလောကမှာရှိရဆိုတဲ့အတိအကျပဲကျန်တော့ဒီမှာကြောင့်လည်းကျွန်မလည်းဒီလိုနဲ့မပြရဘူးနဲ့ဆွဲထားလို့နေခဲ့ရတယ်ဒါကြောင့်ကိုယ့်ရဲ့သားတွေကဒီလောကကမကြုံရဘူးဟုတ်ကဲ့ပါဗျာမိမိရဲ့ဘဝကျမ်းစာရဲ့အခြေအနေကိုကောင်းလို့ပြောရလို့နေရင်ဝင်နေဆုံးလို့နေရတဲ့အချိန်အမေအဖေဆိုတာတစ်ခါတစ်ခါတတိယလောက်အောင်တော့မှမိထားနိုင်ရဲ့ဒီနေ့ကျမ်းစာရဲ့မတော်ဘူးကိုယ်လေးနဲ့တွေ့တာကြီးကောင်းနေတဲ့ကာလဆိုတဲ့အခါကျတော့ဆိုရင်နှုတ်ကတန်တာနဲ့ပြည့်တယ်ဆရာတော်တို့တန်တာမလားအမေတို့တန်တာမလားအမေတို့တန်တာပါအမေလည်းတန်တာပါပဲဟုတ်လားအဲ့ဒီအရေးကြီးတဲ့ဟောတစ်ခါတစ်ခါကျတော့ပြည့်ရင်ကြားတယ်ကိုယ်ကကျန်းမာရေးမကောင်းဘူးစံပြေတော့မှရှိတယ်စံပြေလာလာစာရိုက်ရိုက်ပြီးတော့ဒီကမှရှိရသည်သူစာရိုက်ပြုတ်မပြေနိုင်ဘူးတစ်နေ့တည်းတည်းစံပြေရိုက်ပြီးငယ်ငယ်လေးပြုတ်ပြီးတော့ဒါလေးတော့ရတော့မဝရကျတော့ဒီစံပြေလေးသာလုံးပြီးတော့ခြေကြီးခြေကောက်နေတဲ့ကိုယ်ကိုတက်နေတဲ့အချိန်မှာပြည့်တဲ့ဒီကလေးကအမေကြီးနဲ့တွေ့လို့ရေရွယ်ဆိုတာရှိပါလားရှိပါဘူးခြင်းပြည့်တယ်ဒါကြောင့်ရှင်ဝေကွင်းရတဲ့ဘဝဒုက္ခကလည်းဥစ္စေကကိုယ့်ရဲ့သားရတဲ့အသက်38နှစ်အထိကြုံရပြီဆိုတော့ရှင်ဝေရဲ့ဒုက္ခဟာပြည့်တယ်သတ္တသတ္တရှိတယ်ရှိပါဘူးရှိဘူးတခါတရံမှာအဘိယမိရဲ့အတူနေနေတဲ့ဘဝပြည့်အခြေအနေကအဘိယမိရဲ့အေးအမတ်ကိုခေါ်ရလို့ဖဲထွက်လာတဲ့အခါကျတော့ဘဝရဲ့ရှင်ဝေဆိုတဲ့ဒုက္ခရတန်ရဲ့ဒီကနှိမ့်ဆက်ပါများတော့မှန်မိလာပြီအဲ့ဒီရှင်ဝင်ရဲ့ခံလို့နှိမ့်ဆက်တာအခြေအနေခံပြီးတော့တွေးရတာညာတော့ဘယ်လိုလုပ်မှနေရတယ်လို့ပြောရတယ်အသက်26 26ပါဠိတော်ကလည်းရောက်ပြီဆိုတော့ဝင်ရတယ်လို့26ပြည့်တယ်ကဝင်ရပြီလို့ဝင်ရမတော်ဘူးအမေလေးကလည်းဒုတိယအကြိမ်ကို9ရက်တော့တွေ့လို့နေလို့မရတဲ့ဒီဘဝသာသနာမှာသူတို့များပြေးရင်ငါတို့ဆက်ရပြီတော်ပြီ26နဲ့ဆိုတော့ဝင်လေးကဝင်ရအကြောင်းနဲ့ထိုင်တော့မယ်ကျောင်းဆိုင်မှာငါကျောင်းဆိုင်ပြင်ချင်းမှာငါကျောင်းဆိုင်ကဘုရားကိုရှိတယ်ပြီးတော့ငါဘသူမှဆောက်ပြန်လို့ငါအဖေကအခြေအနေကတွေ့နေရတယ်အဖေကလည်းငါကျောင်းခေါ်ထားလို့ရတယ်ဆိုပြီးတော့ပြေးတယ်လက်ဆက်ချောင်းလေးရောက်နေတာသိကျင်းနေတာဝိညာဉ်ကတော်ပြီးကျောင်းဆိုင်ရောက်နေတယ်အဲ့ဒါတော့သိကျင်းနေတယ်ဘာဖြစ်လို့လဲတတိယတည်းအမေကအင်းရတဲ့ဒီကအမေကအကျံကိုတခြားလူတွေရဲ့ဆက်ဆံပါများလို့ကိုကမိဘလို့သဘောထားနေတယ်ကိုဘဝလုံးလည်းရှင်းရှင်းချင်ချင်လက်ဆက်ဆံရပြီဆိုဟိုအမေကြီးလူကမရှိပါလားဆိုတော့အတွေ့အကြုံရတဲ့ပြေတယ်မိဘကတန်တာသာသမီရဲ့သဘောလို့ဆိုပါပါပြီးပြီးတော့29နှစ်ရဲ့ဘဝရဲ့ကြောင်းတယ်လို့သိခုရင်ပြီးတော့နာလိုက်တာ29နှစ်ရောက်ပြန်လို့ပြေတယ်ဘဝရရပါလေကြောင်းခဏတည်းကြောင်းမမရတော့ခိုင်လို့မရပြန်ဘူးကဲပြေတယ်ရှင်ဝဲခံတာတို့ရဲ့ဟုတ်ပါဘူးဘယ်ဟာကိုအကြမ်းမပူဆိုတာတက္ကသိုလ်ကဘယ်ရလာလဲဆိုဘယ်ကြောင့်လားမသိစိတ်ကခံနေဘူးကိုနာနေရပါလို့ဒီနာနေရကဲမသိပါဘူးပါမသိသေးတဲ့ရတော့သာပြေပြီးမှတရားအားထုတ်မှပဲဆိုမာဂီကာလနဲ့ကံအဲ့ဒီမှာဝင်ပြီးတရားအားထုတ်ချက်ဟာဟုတ်လားမာဂီကာလနဲ့ကံတရားအားထုတ်လိုက်တော့မှဘုံတော်လေးရဟာဘဝလုံးကလည်းငါတို့ကရှင်ဝေးအကျော်တော်ပူဆွေးနေနေဖို့အကျော်ကငါဘာမှမလုပ်ရသေးဘူးဆိုပြီးတော့အဲ့ဒီကံက
ါတော်လေးလို့မသိခင်မှာသိဖို့အတွက်အလုပ်လေးတစ်ခုလုပ်ဖို့သာလို့ဆိုပြီးတရားကိုစိတ်နဲ့မှာဆိုင်နေတော့ကံဆိုင်ချက်ကိုနေနေလေးနေတတ်သို့တော်ဘုရားပြောက်သွားကြလားလို့ဒီကံတိုင်းမှာသမာဓိကြီးနဲ့ဉာဏ်ကြီးနဲ့နေတော့ဒီဖြူလေးတွေကဘုရားတော်ကြီးမလီတရားပဲတရားနဲ့တူကြောင်းအဘိဓိကျောင်းနဲ့ခန္ဓာတော်ကြီးရဲ့ခွဲရပါပဲဆိုတဲ့အသိဉာဏ်နဲ့ဘုရားတော်ကဘယ်နဲ့ဒီသမာဓိကြီးကတကယ်ကြီးဉာဏ်ရွယ်ပြောက်သွားပြီဆိုရင်လည်းဒီနဲ့ဒီပရိယဟုတ်လားဒီတော့အဘိအမိနဲ့အတူတူနဲ့ဘဝလုံးအရာကြီးကိုယေသာယေနာနဲ့အဆန္ဒကိုကျူသာလိုက်တာကျူသာရင်ကျူသာရင်လည်းဝိသေကြီးကိုမပေါ်ခဲ့နဲ့ဝိသေနဲ့ဝိဝိကိုပေါ်လာခြင်းတရားကြီးမကောက်မကောက်ခေါ်တဲ့ကုဒ္ဒရာဓမ္မဒီနေ့ဒီကဒီကဓမ္မဒီနေ့ဒီကဟုတ်လားရတယ်ဘဝဒီနေ့ဒီကရှိစုစုပြီးတော့ဘာအပ်တာလဲဘာနဲ့သိရောရတာဘဝရပြည့်တာအဲဒီလောက်ဆိုရင်တော့ဒေါ်လာကဒေါ်လာမှ250ဆိုတော့ဟာနည်းနည်းသားတော့ရောက်ပြီတဲ့စိတ်ကရင်းလာခုဟာဘုရားဖဲ့အောင်ပြန်စားဟုတ်လားအဲ့တော့ဒီနေ့ပြောရရင်ယေရယလေးတရားပေါ်ပြီးယေရယရလာနေစုပြီးအိန္ဒိယကိုပြည်ညာချင်းဖတ်လာတယ်အိန္ဒိယနေရောက်ပြန်တော့လေပြေးရတယ်ကိုပြည်ညာကမပြီးပါဘူးဆိုတော့နေရကဘလို့ကြာတော့အဲ့ဒီမှာငါးနှစ်ဖဲ့အောင်ပြန်ပြီးကဲကိုယ်နဲ့လည်းဆွဲရမယ်ဒီလိုရှင်ခွဲတယ်ခွဲတယ်သာသနာကဆုံးတယ်မဆုံးဘူးတို့တော့အဲ့ဒီကဘာသာအင်းတော်ပြီငါဘဝမှာသင်မူတဲ့ပညာလေးတွေတော်တော်များများပြီငါဘဝသက်သက်တော်ချိုးလာတော်မူပြီးပါသေးတယ်အတရားတော်မှာပြန်ဖို့လို့ပြန်တယ်လေးကိုဆရာသမားများရမန္တရားအတုံးနဲ့ဖာကြည့်သူနေမှာငါပြန်ပြီးတော့ပြည့်နိုင်ပြီကိုတောင်းတာဘုရားကငါပြန်တယ်ကိုယ်နဲ့မျိုးပုံစံနဲ့ဖိုင်ကြအောင်ရှိမာဒီတာလိုက်မှာလို့ဒီတရားကြားလာလို့ဆိုပြီးတော့ဒါနဲ့ပြန်လာတို့တော့ကြီးကြီးကြီးမားပါတယ်ဒီနေ့ကျောင်းလာပြီးကျောင်းလာပြီးအမေအောင်တဲ့အချိန်တွေကဒီနေ့ဒီမှာကျောင်းနေတယ်အခုဒီစိမကိုမြည်တာနေရာလေးတူကျောင်းနေတယ်သူတို့ကလိုပြီးတာအာရှိလိုက်ပြီလားဟာကြည့်ငါဘွဲ့နေတယ်ရမ်းမွေပြီးတော့ငါဒီနေ့ငါလည်းရမ်းမွေခေါ်ကြကျောင်းတော့ကြားလာပြီးဆိုရင်ကျောင်းကအားနေတယ်ရှိတယ်အဲ့တော့နာရီဟောရင်ဘွဲ့တယ်ပြည်ရာအဘိဓမ္မာယံတော်ကကြောင်းမှာသူဒီလိုရလို့မြေဟောရင်အတိစိတ်ကလေးကိုပြေးတယ်ဒီမြေပညာရေးတွားပြေးတာယံတော်ပြီးသွားတဲ့အခါကျတော့ဉာဏ်ဉာဏ်ကြီးပြန်ဖို့စီစဉ်နေဆုံးဖြတ်ချက်ဆိုင်ကြသည်ဒီပြာကြောင်းလို့ရှိပြီးသာပြာရှိရှိမရှိရှိအမေဒီနဲ့အတူတူနေဖို့ရလို့မြေဆိုတော့ညှော်နေပြန်တဲ့ရည်နောက်ကုန်ကလည်းဒီငါပြန်လာတဲ့ဒီစိတ်ကဒီရက်တွေရှေ့ဆုံးကနေထားပြီးတော့ကျူသန်းသွားလို့ဒုသန်းပြီးအခုမှအခုလူနေကြရမှာလို့ဆိုပေးတယ်တပည့်တွေကဘုရားနဲ့ဓမ္မတရားကျွလိုက်ပြီးတော့ဓမ္မသန်းကြီးကိုလာမြေမြေကြီးကောင်းကတော့ငါအရင်ဆုံးပြင်နေတယ်ဆိုတော့ဒီရက်တပည့်တွေကျူပြီးရယ်ရှေ့ဆုံးသွားတော့ဒီရက်တွေရှေ့ဆုံးသွားတော့ပြီးတော့ကျူသန်းတာအော်ကျော်လိုက်ကြည့်ရမ်းဘဝဟိမာကျဲ့ရတဲ့နဲ့ခွေးပါကြီးနဲ့ရှင်ကုန်းခွေးရတဲ့လောကန္တီဒီကနေ့အားလုံးသာပြီးရဲ့တော့ဟုတ်ပြီဒီရင်မှာပဲအကြီးတန်ကိုဆုံးရပြီဖြစ်နေဒီကနေ့ဟောရင်ကြောင်းရောင်းရင်ငါလည်းသာအပြညာလေးအတူတူတွဲပြီးတော့သံဃာကြီးပြောပြီးရံတော်မယ်အတူတူတွဲပြီးတော့ဒီဆိုင်ရံတော်မယ်အတူတူတွဲပြီးတော့တရားတော်လေးဟောကြားပြန်တော်ရံတော်မယ်အဲ့ဒီမိကပြောတဲ့အပြေမှာပြေးတယ်ယေဒီကျမ်းနာအောင်ပြောစွာပြောပြစွာဆန္ဒရရပါလေ။ဒီတော့လောကနာပြည့်တဲ့အမှုကားလူကြီးရောအမှုနဲ့လည်းပြောပြီးတော့မပောင်းဘူး။မှန်ပါရဲ့။ဘူရင်းတဲ့လောကတရားလေးလေးချက်ဆန္ဒရတော့လို့ဖြင့်ယေဒီစီးကြပြီးတော့ဘူရရဉာဏ်ပဲ။ကောင်းရတဲ့လောကနာလေးရဲ့ကျုံရတော့သိတဲ့ဝန္တာလုံးလို့ကြားရတဲ့ယေဒီကငိုရဉာဏ်ပဲ။ကဲဒီကနေ့ပြန်ရတဲ့ကသူမျိုးနဲ့သူမကြုံနေဘူး။ကြုံနေတယ်။ဒီတော့စိတ်ကူးပြီးရှင်နေတဲ့အကောင်းဆုံးပေါ့။မြန်မာနိုင်ငံစားရတာတရားဝင်တဲ့ဒီရောက်ခွင့်ကလည်းရှိတဲ့တရားဝင်တဲ့လက်နဲ့ဆံပေါ့။အဖေကလည်းဒီနေ့ရှင်းတော့ဟုတ်လား။အဖေကလည်းဘုန်းကြီးကျောင်းသားလည်းရှိနေရတဲ့စားရတဲ့တရားဟောပြီးပြန်လာတယ်။ဒီကျောင်းကမအိတ်နဲ့ကားပြီးကားပါလေ။ဦးဇင်းကဒီညာလေးမှဥပ္ပဒ္ဒါလေးမဖြစ်မသိနိုင်ဘူး။ကိုယ်အားလေးတည့်တော့အဘိဓါကျန်ရည်လေးကြီးကြီးပြီးတော့ဘယ်ဆက်တော်လေးထည့်ရတယ်ဥစ္စာရှင်ကြီးလေးအဲ့အမ်းလေးကိုသုံးတာအဘိဓါတရားနာပြီးတိုင်းနိုင်တော့အကျဉ်းဉာဏ်ကြီးပြီးတော့ဟာဆက်ကြလိုက်ကိုမျော်နေတာနဲ့ကျော်နေတဲ့ဒီအကုန်ပြည့်ပြီလို့ငါအဘိဓါနာမည်နဲ့အတူတူရတဲ့စာနဲ့ကလည်းပြောနေတယ်ကျော်နေတာနဲ့ပတ်သက်နေတယ်ဒီလိုပြောတဲ့ဒီသားစုကအခုမှရတာရှိလိုက်တာဆိုပြီးတော့နေလာတဲ့
မိမိရုံးနဲ့ပြန်ဆိုင်ရင်ပထမတဲ့သောတာပန်နဲ့ပြီးတော့ခံရပြီဟုတ်လားအမေကတတိယတိယနဲ့အစအလောက်ပြီးရောလာပြီအမေအစအလောက်ရောလာပြီဆိုရင်အမေကသူ့တော့သူ့မိမဆိုသူ့အမေပေါ့နော်ဟုတ်လားအမေလည်းချစ်လိုက်တာမိမမင်းရဲ့သူ့အမေရဲ့ဦးစည်းဦးစည်းဦးစည်းအားလုံးလည်းကြိုးအဲ့တော့မိခင်းစားရင်ဘယ်မှာကောင်းလို့များဘူးစားရည်ကြီးကိုမရှိကြတော့ဆရာမကြီးကတော့ဆရာမကျုပ်မိခင်းမလို့ဘယ်စားပုံစီးနေသလားရှိရဲ့ရှိရဲ့စီးပြရမယ်ဟောစီးပြလို့ဆိုပြီးတော့သူ့စီခေါ်တော့လိုက်တယ်ကိုစားကြည့်စားရတယ်ဟာအရှင်များရဲ့အရှင်များကစီးပြလို့မဖြစ်ဘူးနဲ့ဥမာရဲ့အလုံးတွေ့နေဒုက္ခနဲ့ဟာဒုက္ခဆရာမဘာဖြစ်နေလဲဥမာရဲ့ကိစ္စကတော့ဒါလည်းမရှိကြဘူးဟာကျေးရွေးရတဲ့ကိုမအဲ့ဒီမှာဘာမှမပြည့်စုံဘူးကားမပြည့်စုံဆရာကြီးတော့အပိုင်းကြီးကိုကြောင်တိုက်နေတယ်လေတရားနာမှာဘိုးတော်ကမနေပါဘူးလေရတော့ဟာဒုက္ခကြီးနာမည်နဲ့ကဲပါပြည့်စုံတာကပြည့်နေတယ်ငါတို့လို့ခုနေလိုက်တယ်မရှိကဲပါပြည့်စုံရတဲ့ဇာတ်ကောင်ကြီးကြီးသေးသေးအကုန်လက်ခံရတဲ့ဓမ္မပုဒ်ကခုလိုရှိတာလည်းဆိုတော့စိတ်ကူးတစ်ခါလည်းနေကိုကအဲ့ဒီလိုစိတ်ကူးနေတယ်ဘေးကကြောင်တော့ဟာဦးစင်းဒီကနေ့ကတော့ဘုရားသခင်နဲ့ဟောသာမန်ရောဘုရားရှင်ကတော့အမိန့်ခေါ်သွားတဲ့စံစံကပြည့်စုံကြရတဲ့ပြီးတော့အမေဒီကနေ့ကိုလည်းစိတ်ရည်သာမန်ရောခေါင်းရင်းဆိုင်ရင်ပြီးတော့ပြောနေတယ်ဘဝကာယမှာပြောကြောက်ကြအောင်အမိအတွက်စိတ်ရည်လို့ဆိုလို့ရှိတဲ့ဖြစ်တဲ့အရေးဆက်နေသွားတာပြင်းဘာလို့လဲလို့ခေါ်တော့ကောင်းငါ့မိရဲ့ကျောင်းလာချင်းပြေးရတာကတော့အမိနဲ့ကလေးတို့ပြေးခဲ့ဆွေးနေတာဘာလို့ဆွေးနေတာငါလည်းလိုက်ပြီးတော့ပြီးဆိုရအတူကြီးနဲ့ကိုယ်ရည်ပြေးကတော့ရှောက်ပြောပြောရှောက်ပြောနေတယ်ဟောကံတော်ရဲ့ဒီသာပါရီကြီးအာဘိနေဒီဒီဒီလည်းအလကားနဲ့ဒီဒီတော့ကိုယ်ရောင်းမှာဆိုခြေကျုပ်ပြီးနေဟုတ်လားပြောရဲဆိုတဲ့မိရဲ့အဲ့ဒီခြေကျုပ်ကိုမကောင်းဘူးလို့ခင်းနေကြတာလို့ဆန်းဆန်းအမေကလမ်းဆန်းပေလို့စရရချင်းနဲ့အဖေကခေါင်းလိုက်တယ်ခေါင်းလိုက်တယ်ဆိုပြီးနေရာတုံးနဲ့တိတ်ရတယ်မဟုတ်လားဒီနေ့ရည်ရောအဖေကခိုင်းတယ်ဒီနေ့ကသူသေးသေးကြီးတော့ပြနေနေတာအဖေကသူရောမှမဟုတ်ဘူးခြေကျုပ်ကအမေနားရရှိပြီးခင်းတဲ့ခေါင်းလိုက်တဲ့မုန်းတော်ဆင်းနေခေါင်းနဲ့ဆုလာရဲ့ဆိုဟောသောတို့ရေနေနေပါလို့ဟောဒုက္ခလေအဖေလည်းရောက်နေတယ်အဖေကလည်းစမ်းစမ်းတယ်။ဘောင်းမလေးကလေးကလည်းအဖေနဲ့စမ်းစမ်းတယ်အဲ့ဒီပြဿနာကအကြီးကြီး။အမေတော်နဲ့အမေအတွက်လည်းဒီဇောလေးစမ်းနေတယ်သူရောကသူအကြည့်ကြီးဖြစ်တယ်။အဲ့တော့စမ်းစမ်းလိုက်တော့အဆုံးမှာဘာတွေ့တဲ့ညာတွေ့တဲ့ဆောတွေ့တဲ့ဘာသာရောဒုက္ခလေးတွေတော့တယ်။ဆရာတော်လည်းဆက်တော့ဆက်တယ်ကလေးကလည်း "तू ကဆရာတော်လည်း तू ကရှင်းပြတဲ့ဆောင်းတာ तू လည်းစာတတ်တဲ့ဆောင်းတာဆိုတော့ပြဿနာအဲ့လိုပဲ"အဲ့တော့ဘာလို့လဲသူ့ပဲကြောက်နေတာလို့ဒီစိတ်ကြီးတွေအဆုံးမှာဒီဒီမန္တိတွေကေတာမန္တိတွေကျူးနေတာဒီဒီစိတ်တွေကျူးနေတယ်ဒီခုနကျဲစနစ်ရောက်နေတယ်ဒီအကိုကြီးကဒီဒီစိတ်ခဲခဏနဲ့ကောက်လိုက်ဘယ်လိုစားနေလဲမစားနဲ့အားကြီးပြည့်နေပြီးပိတ်ချူးသွားတယ်ဟာမဖြစ်တော့ဘူးရှင်းကျဲခဏဖြစ်တယ်ဒီဒီစိတ်တွေဘာလဲဒါမှအမှန်ကြီးတယ်ရဲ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 အဆုံးမှာတော့တော်တော်လေးအပိုင်းပြည့်နေတယ်သောဒီအရှင်ဘုရားရေကျေသာသောဘုရားမေတ္တာနာပြည့်ရဲ့ဘုရားလူလာပြည့်ရဲ့ဘုရားရေကျေသာအဲ့တော့ဘုရားရေဘုမာလေးမေတ္တာဒီတိနေမျိုးကိစ္စကအဆုံးပြန်တာကိုယ့်ရဲ့ရရတယ်ဆိုပြီးတော့ကျိုးသာကျိုးသာပြီးတော့ခုလိုက်ဒါပြည့်ရဲ့ဘာလို့ပြောနေရလဲတခါတခါမှာအသက်ဉာဏ်ဆောင်တာအဲ့ဒါဆရာတော်ပြောတာကမှန်တယ်ရောသူဆရာတော်ဒီလိုဘုရားကဆောင်းတာတို့တော့ကိုယ်လေးပါလေကိုယ်နဲ့ဘေးအကြီးကြီးနေရတဲ့အဖြစ်အပျက်ခံစားရတယ်ကြည့်အဖြစ်ကဖြစ်နေတာပဲကိုယ်ကလည်းဖြစ်နေတာလို့ဆိုတော့ဉာဏ်လေးနဲ့ဆက်ပြီးသိတယ်။တခါတခါတော့ဆရာမလည်းသူ့တို့ရဲ့ဒီကဲသူလည်းသံပယ်ပြီးပြောရတာလည်းရှိတာပဲ။သို့တော့အဲ့ဒီအချိန်မှာကိုယ်ကလက်ရှိရှိနေတယ်ဆိုတော့ဉာဏ်မပွင့်တဲ့အခါကိုယ်ပဲဆင်းတယ်။အဲ့တော့ဘုရားဆင်းရဲခြင်းမဖြစ်တော့ဘူးဆိုပြီးတော့ကဲဒါဒီတိုင်းနဲ့တော့ငါပဲလေဒီနေ့လည်းဒီနေ့လည်းကဲဒီစားရင်စားရင်လည်းသူ့ရှိပြီးမအောင်နဲ့မတော့နဲ့တော့ကဲဒါမှမဖြစ်သေးတဲ့ဒီကောင်ဒီဒီလေးကိုအကုန်ဖြစ်လိုက်တယ်အမေအသာတော်ကြီးကလည်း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 နေတာဟာပျော်သွားတာငါ့ဒီမသိသေးဘူးဟုတ်လားဒုစီကောင်းနေသူဒီစီကောင်းနေသူကျောင်းပဲပြန်နေနေတယ်ပေးတရားနဲ့ဆင်းနေတယ်သူကဘာမှလည်းသူ့ကလည်းမဟုတ်ဘူးအမေလည်းသိနေပြီကျောင်းနေတယ်နောက်ကျောင်းကမပြောနဲ့နောက်ကျောင်းကတော့မသိဘူးလို့ထင်နေတယ်ဒီတတိယအသာကြီးရောအသာကြီးရောရဲ့ရဲ့ရဲ့ရောလာတယ်တကယ်အားပြတ်သွားပြီဆိုတော့ပြည့်တဲ့အများအဲ့ဒီနေရာမှာဖတ်ကြည့်တဲ့ဦးစင်းကအကုန်ဆက်ကြည့်တယ်ခင်ဗျာအမတ်လို့အော်ဒီမှာနိုဝင်ဘာလ26ရက်နေ့26တောင်းတဲ့တရားကိုပြန်ယူရတယ်တရားမပေးဘူး။26ရက်နေ့ခေါ်လိုက်ပြီးပြန်လဲလာတယ်။အကုန်လုံးဒီကောင်မောင်းနေအမိညာပါလေအမိတော်ရှိတယ်။အာဆိုးဆိုးဝင်လာထောက်သွားတာနဲ့ဟိုတတိပါတရားရတယ်ဦးစီးစီးလို့ထင်တာ။အဲ့ဒါနဲ့ဦးစီးကအဘိဓမ္မာကိုဟောကောင်းနေတယ်။
အပြာလာကလည်းဗာမင်းဟုတ်ရဲ့ဗာမင်းလည်းသူပြောပြီးတော့အဲဒီပြည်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 အပြည့်အစုံကမနေ့အတွင်းသူပြည့်ရဲ့ဒီမှာဒီလေးလေးနဲ့အဲ့ဒါအသက်တာပါ။ကဲဟာလူရောလူရှိနေအိမ်မဆိုးပြောနေတယ်ဟာဟိုမှာဟိုရာလေဒီကြိမ်ကောင်ပြောတာဒီမတိတော့ပါဘူးဒီကြိမ်ကောင်ကဟိုမှာအယူကြီးပိုင်းလို့ပြောနေတယ်ဆရာကမဟုတ်ဘူးလေရှင်ကမရှိတော့ဘူးလို့ဟာသွားပြီလို့ခေတ္တကအမေ့လို့ဆိုတာအမေကစက်တက်ထွက်သွားလို့ပြောအမေရှိတယ်အပြည့်ရောအမေရဲ့အပြည့်ရောဒီလေးနဲ့အမေရဲ့အပြည့်ရောဒီကသူစိတ်မပြေရတော့ဘူးဘာမှမသိဘူးချုပ်ကပန်းထဲနေရတယ်အမေအားပေးလို့ဖတ်ပြီးတော့အားပေးနေတဲ့အချိန်အမေကကြည့်ဦးစင်းနဲ့ပုံမှန်ပြောပါလေအမေကသုံးနေတာ။နောက်ဘလို့နေနေဆုံးတယ်အမေကပြီးတော့ဆုံးတယ်အမေကဦးစင်းကြည့်လာတော့အဲ့ဒီတော့ကြောင်းကြောင်းကသားလေးကဖတ်လို့ပြီးတော့အမေကခါလေးရေတပ်လေးပြည့်တယ်ဒီတော့ဒီထားတော့ပြည့်စီတယ်ဒီထားတော့ဒီထားတယ်လေပြောနေတယ်။ကိုယ့်ရဲ့စက္ကန့်မှမကြောက်ဘူးအဲ့ဒီ။မသိလို့မကြောက်ဘူး။အမေကငါ့ကိုဘလို့နေနေငါ့ဒီကိုပေါ်တော့ငါ့ဆိုင်ငါ့တကယ်နေတာငါကငါ့တဲ့ဒီဘလို့နေရမလို့ဆိုပြီးပြေးကြတယ်လားပြေးပြေးအမေကလည်းအစ်အောင်လည်းဒါဆက်လို့ဆိုပြီးဆုံးပြန်မယ်မင်းကမဆိုင်ရတဲ့ဘလို့ဒီဆိုင်ရတဲ့ဘလို့ရမလို့လေကိုယ်ရဲ့ကျွန်တော်မူလေမရဘလို့ကမဆိုင်ရတဲ့ဘလို့လက်ခံနေတယ်ခံရတာပြီးလူသားကကြောက်တဲ့အခါခေါင်းကိုမျက်နှာမှာအဲ့ပေါက်ပါတဲ့ခေါင်းကိုဆက်ပြီးခေါင်းကိုဆက်ပြီးပြီးတော့ပြန်ပါလိုက်ပုံလိုက်ရတာနိုင်ဘောကဘုလဲကြောင့်တောက်တဲ့နာကိုဘုံတော်ကြီးတွေဘလို့နာမလို့ဖြုတ်ပြီးတော့ပြေးသွားတယ်အဲ့ဒါကြည်သာကိုယ်တော်ဆက်ပြေးတောင်းရရတဲ့ဒါမှမဟုတ်လည်းငါလိုတရားနာရင်ခေါ်ပြီးတော့တရားပြန်ပြီးရဟန္တာကငါလိုတရားနာကိုကိုယ်နဲ့အာထုတ်သပြီးတော့အနိစ္စဒုက္ခဒဒလုပ္ပသနာဉာဏ်ဝရတွေ့ထားတဲ့ဟန္တာကတော့ငါရှင်အောင်ကြီးကျိုးပြီးအဖြစ်သိကြပြီဆိုရင်အသိဉာဏ်နဲ့တည်းအစာကြတော့ဘယ်လိုမှခံစားလို့မရပါလားဘယ်လိုမှဒီလောကနဲ့ဆက်ချက်မခံနိုင်ပါလားဆိုပြီးတော့ဒီအသိဝင်တဲ့အချိန်မှာဘာလို့သွားကြည့်လဲဆိုကြည့်ရအောင်ဘာလို့လဲဒါတရားပေါ်နေတဲ့ဓမ္မဆိုတဲ့ဘုရားရှင်ကအဖြစ်ကြီးရဲ့ပုဂ္ဂိုလ်ပါရင်ပါမယ်အမေကြီးရဲ့ပုဂ္ဂိုလ်ပါရင်ပါမယ်နေ့အောင်ကြီးရဲ့ပုဂ္ဂိုလ်နဲ့ပါရင်ပါမယ်လို့သူတို့နဲ့တည်ကြတဲ့အခါကဒီလောကနဲ့နှိစ္စခံရပါလေဆိုတဲ့အဖြစ်အဲ့ဒီနေ့မှာပဲဉာဏ်ရရပါလေဟုတ်လားဒါကြောင့်အဘိသုံးပြီးရဲ့မဟောဘူးတဲ့ရုပ်နဲ့ဆိုရင်ဒီတရားကိုဦးနဲ့တစ်ခါဟောပါလားနှစ်ခါတော့ဒါနဲ့တော့မဟောပါဘူးဟုတ်လားဒါကြောင့်နမတိရံနဗိနိကဟောပြီးတော့လေမလေးရံကကိုယ်ပဲအကြောင်းလေးအာဟုယအစ်စ်ကဝိပဿနာဉာဏ်ဆိုတာနဲ့သိရတဲ့အတွက်တကယ်အာဟုယအစ်စ်ကနဗိနိကပြပါလေဆိုနိုင်ရမှာဒီတရားလေးတခုဆိုးကြပြီးရွေးရတာပါဟုတ်လားဒီတော့ပြောလို့ရတယ်အခုပြောတဲ့အချိန်ကအာလုံတော်ဒုရဓမ္မပါဘုရားဟောနေတဲ့ရှင်ခွေကိုယ်ရံလို့ဝေရတဲ့ရေးရေးညောင်များစွာရှာဘူးပါလေနဲ့ဒီဝေခွေလိုဘုရားရဲ့ရှင်ရဲ့မြောင်များစွာကြုံရဥပါလိမ့်မယ်အဖြစ်ဒီမဟုတ်ရင်တော့ဒီကုမောနသီလပုဂ္ဂိုလ်တွေပါရင်ပါမယ်ပရိသတ်ရှင်ရောင်းဒီသီသုံးဘုရားရဲ့ပုဂ္ဂိုလ်တွေပါရင်ပါမယ်ပြိဿရဲ့ဘာကြောင့်လဲဟိုရပါစေတဲ့အရှင်အာနန္ဒာအမှုတိတ်ဖို့ယက်ပါဘုရားခေါ်ကြတဲ့ဒီတရားလေးဟာအာလုံးဒုလမဆွေမျိုးတော်တွေဆိုတကယ်နာရီထားတကယ်သတ္တာတရားလေးတော့မဖြစ်ဘူးလားဖြစ်တယ်ဟုတ်လားငါယောအနေတပတိရဲ့အမှုမတိကံဖြစ်နေတဲ့သောတာထာရဲ့ဒီကိုရှင်တော်ပြည့်ပြားကတရားကြီးအမြဲတမ်းတည်ဖို့ရတဲ့မိတ်တော်မူလိုက်ပါလေအာနန္ဒာဘုရားထာဝရသာသနာ့ဤမှာဇီဝအာနန္ဒာဆိုရင်တော့ယေမဖြစ်ခြင်းဖြင့်ဒီဇီဝရဲ့ဆုံးဖြစ်ဆိုတဲ့သဘောတရားတွေကိုမဖြစ်ဖို့ရမပြတ်ဖို့ရမဇီဝဖို့ရမဆုံးဖို့မဆုံးရဖို့ရငါဘုရားကိုယ်တိုင်ဒီလေတန်းလို့ဘုရားတဲ့တရားတွေပါပဲဘေးကုန်ငါပြောနေတာလားတဲ့အခုအချိန်မှာငါဘုရားရဲ့တန်ခါးလုံးတည်းပါနေဥပမာသူတွေလည်းဆိုရင်ယဟပရိသတ်ကလည်းသိသာရှိလို့ဉာဏ်ကြီးတယ်ဘေကုဒီမှာဓမ္မပရိသတ်ကလည်းသိသာရှိလို့တူပါသည်လူတော်ရံပါမောသူတော်ကလည်းတန်ခါးလုံးတည်းကိုအားပေးလို့
ကူကြီးဆောက်ဆောင်နေပရိသတ်လေးပါးရဲ့ပြည့်စုံနေတဲ့ဗျာရဲ့အာသာတော်မြတ်ကြီးဒီခမ္မ900ရဲ့ပြည့်စုံတဲ့တိပိယခရီးနဲ့ကျူလာပါလေပရိသတ်ရဲ့သာသနာတော်မြတ်ကြီးပါတဲ့သူနဲ့ခမ္မ900နဲ့ပေတိကြီးကြီးပြီးတော့အကြက်ကြက်ကြီးတင်းတင်းရဲနဲ့ခမ္မ900နဲ့ပြည့်စုံတဲ့တိပိယကြီးလိုပါပဲတဲ့ခမ္မ900ရဲ့ပြည့်စုံတဲ့သာဝေရဲ့သာသနာသစ္စေကြီးရဲ့ကငါရဲ့သာသနာကြီးပြည့်စုံရဲ့နာတော်ကြီးဖြစ်တဲ့သာရိပုတ္တရာမထေရကြီးခေါ်ရတော့ကရဲ့လားပြိတိဝါဇာလို့ထွက်ပေါ်သွားလိုက်တာဖြင့်ငါဘုရားရဲ့သာသနာသစ္စေကြီးရဲ့ကတန်ဖိုးကြီးရဲ့ခမ္မကြီးတက်စုပဲ့ကြသွားတယ်လို့ပါပဲပြည့်တဲ့အရှင်တော်မြတ်ဘုရားရဲ့အရှင်သာရိပုတ္တရာကိုတန်ဖိုးမထားဘူးလားခမ္မ900ရဲ့ပြည့်စုံတဲ့သာသနာသစ္စေကြီးရဲ့ကမင်းတို့ရဲ့တော်တော်ကြီးကဘုရားရဲ့သာရဏီသာရိပုတ္တရာပြိဋိကသာသွားလာခြင်းတန်ဖိုးမဖြစ်နိုင်တဲ့ခမ္မကြီးတက်စုပဲ့သွားသလိုပါပဲသာဘုရားရဲ့တန်ဖိုးထားတာပေါ့ကြီးရဲ့ပြည့်တဲ့မြတ်စွာဘုရားရဲ့အရှင်သာရိပုတ္တရာကိုတန်ဖိုးမထားဘူးလားဟုတ်ပါဘူးတကယ်ကလည်းရှိနေတယ်ဆိုရင်မျိုးစုံမှန်းလို့မရှိဘူးလားသောတော်ပြိအရှင်သာရိပုတ္တရာပြိဋိကသံသောလို့ဆိုပြီးတော့ရှင်တော်မြတ်ဘုရားရဲ့ရဲ့လို့အိမ်ကရဲ့ရင်တပေါက်ချတာဟုတ်ပါဘူးအဖြစ်ကဆုံးမဓမ္မနဲ့တမျိုးဓမ္မနဲ့တန်ဖိုးထားတာပါလေမူရင်းရင်ပျော်ရှင်ရင်စိတ်ကြီးခြင်းဆိုတဲ့သဘောတရားကြီးကိလေသာအခွေတရားကြီးကိုရှင်တော်မြတ်ဘုရားမျိုးနာမှာအကုန်ပေးထားတဲ့အတွက်ကြောင့်ကိလေသာကိလို့တရားဓမ္မပြည့်ရဲ့မလုံးမပန်ရှင်ဘုရားရှင်ကိုရောပြန်ပါလို့မျက်ရည်တော့မှမကြပါဘူးကိလေသာသကိလေတရားဓမ္မပရိသီရဲ့အနန္တမတိမျက်မှောက်မျက်ရည်ခံရင်စီးပြီးတော့ဘုရားကြီးလိုမဆုံးဖြစ်နေရပါလေပြိတ္တတရားပြည့်ဝပြီးတာပုဂ္ဂိုလ်နဲ့တရားမပြည့်ဝသေးတဲ့ပုဂ္ဂိုလ်ကရှင်းတယ်ဘဝလုံးဝလည်းပေါ်နေဘူးလားပေါ်နေပါဗျာ။ပေါ်နေတဲ့ဒါကြောင့်ငါဘုရားနဲ့ဝတ်ဖို့ထားပါလေညီ။ငါဘုရားဘလို့ပြန်ဆုံးဖို့ထားပြန်ဆုံးတန်ရာတော်စေလေ။ငါဘုရားရဲ့တတိယတတိယမှာပေါ်နေတာကိုရှောင်လိုက်ပါပါလေ။ဒါဒီပုဂ္ဂလကိုတန်တာကိုငုံမဆုံးဖြစ်ရဲ့မင်းရဲ့တတိယဖွင့်ဆန်းကိုသွားရပါပါမယ်။အာလုံးပြည့်တဲ့ဒီနဲ့မလိုက်ရဘူး။လည်းရပေဆိုရင်အတိတိတော်လည်းပဲပြေတာတန်ဖိုးထားမလျော်တဲ့ပုဂ္ဂိုလ်ပြေးသွားပြီဆိုကိုယ်လည်းဖြစ်ဖြစ်သူပဲဖြစ်ဖြစ်သဘောတည်းနေတယ်မင်းနိုင်ပါမလို့မတည်ဘူးဟုတ်လားဒါကြောင့်ရှင်သာရိပုတ္တရာကအာနန္ဒမတိရဲ့ကိုပြန်ရတဲ့ပူဝံပြီးအာနန္ဒကဘုရားရဲ့ဌာနောဘာနဲ့ခံစားနေပါဒီမှာအာနန္ဒမင်းတို့ကလို့ဒီတွေ့ရတဲ့အခါတိုင်းခုံရတဲ့သောအတွင်းခင်ဗျားကကြုံလာရတဲ့ခေါ်ဒီမင်းတို့ရဲ့သာတော်ကြီးငါဘုရားရဲ့သာတော်ကြီးသာရိပုတ္တရာမထေရကြီးတို့ပါပဲလောကဒုရားရဲ့အတွက်တကယ်ကြီးရတဲ့ပိဋကစိသာကြီးတကယ်တော်မူမဖြစ်နိုင်တဲ့ပိဋကစိသာကြီးနဲ့ကောင်းကြီးကြီးပြည့်တဲ့ဘုရားလိုပါလေသာရိပုတ္တရာရဲ့ဖြစ်ခြင်းကဘုရားရဲ့ဖြစ်ခြင်းဒီလောကမှာမရှိတော့ဘူးငါမှာအာဟုဇေမရှိတော့ဘူးလားမိခိုင်မဲ့တော့ဘိမာကြီးပြီပြည့်တဲ့ဒီကလေးရက်ပေါ်ကရှိသေးတယ်ရှိရပါအရှင်သာရိပုတ္တရာရှိသေးတယ်ရှိရပါအရှင်သာရိပုတ္တရာပြိဋိကစံသွားလို့ငုံတည်တဲ့အာဏာလည်းရှိသေးတယ်ရှိရပါပြည့်တဲ့ဘုရားတို့အရှင်သာရိပုတ္တရာရဲ့အာဏာကိုမထီမြကြီးမရှိတော့လို့လားအာဟုရလက်ပြီးဆိုပြီးငိုကြွေးနေတယ်ကျုပ်ဘုရားသာသာသာသနာကြီးဟာအမှုနဲ့လည်းစပြီးတော့အမှုနဲ့လည်းဆုံးပြန်ပါလို့ပြောဘူးဘုရားဒီကတော့သောတာကတောရှိသောပြေပယကအာတ္တမတိရဲ့ကိုလောကံဖြစ်စီအာဟုယအစစ်ပြေအောင်ဆံတယ်ကိုရဲ့အထွတ်တရားဓမ္မကိုခေါ်ကြလိုက်ပါပြီအတ္တအတိပာအာတ္တအတ္တရဏအတိယသရဏအာတ္တကဗျာယဌာနောဘာ၌သာသမိဘာဒီမအာတ္တဒုံမေစိတ်ရှင်သာတို့သည်အတ္တဒီပါကိုကိုကိုကျွတ်ကွယ်အမိပြုရကုန်သည်ဝါကုဝါရဲ့လေးအောင်ကိုယ်ကိုယ်ထိုးပြရကုန်သည်
ชีวิปัสสนามีขันยะวะกุรออาจารย์ตระหนักกุโกโวราเลอาโกกุเวจันทุนิจิวิหารทาติขันยะวะกุรออนิจจตระหนักตะชะตะจาโนอาโกยาลีโกชาปณีจะทุนิจิวิหารทาติขันยะวะกุรอငိုနေတဲ့အာရဏကိုရှင်တော်မြတ်ဘုရားတရားဓမ္မအစစေကိုဟောကြားပါပြီ။ဒါကြောင့်ရက်စွာဘုရားရဲ့တရားကြီးကိုမှတ်လို့ရအောင်မှတ်ရစေ။နံပါတ်၈အတ္တပိပာကိုယ်ပေါ်ရဲ့အလေးအံကိုကိုယ်နဲ့ထူးပြီးနံပါတ်၄ကအတ္တတရားကိုကိုကိုပဲအာကိုပါနံပါတ်၃ကတရားအာကိုရန်ကိုယ်ပေါ်ရကိုမရှာပါနဲ့။ဘိဓေတောချက်လေဘုရားပါဗျာအတ္တဒီပံကိုယ်ကိုယ်ကိုကျောသောဝဲအမိပြုရသူဖြစ်ခြင်းဝါကိုယ်ဝါရဲ့အလေးအံကိုကိုယ်တိုင်းထုံးကြီးရသူဖြစ်ဝိဟာရဏထာမိခံရပါဘုရားဘိဓေကိုယ်ကိုယ်ကိုဘယ်လိုအမိပြုရလဲဟောဒီလိုညီရလည်းဟုတ်လားညီရဟောအောင်ကိုဟောနေတာလာလေဥသိင်းနဲ့တော့ရှင်ညာရှိရှိတော့တူတူတော့မလုပ်နဲ့ဟုတ်လားသူပြောတာတော့တရားရှင်ရှင်လို့ပဲယူဆောင်ဟုတ်လားဒါသူကဘောကလည်းတော့သူ့စကားနားလည်တယ်ဘယ်နည်းပါးရှိသေးလဲဘွတ်ချုံးတယ်ဟောရမယ်ဟုတ်လားအဲ့လိုနဲ့ဇတ်တိအတ္တဒီပါကိုကိုကိုကျောသက်ပဲအမိပြုပြီးတော့နေပါဘယ်လိုနေလဲတော်တော်ပဲမြည်ပြီးပြန်ပါလေ။လေလံအပြေမဆုံးတဲ့ပြောခြင်းနဲ့ပင်လေကြီးရဲ့မှာသင်္ဘောကိရိယာသင်္ဘောပါရဲသင်္ဘောသာလေးသင်္ဘောမြို့ကြီးဆိုရင်မိမိပိုင်တဲ့ထွန်လာလေးကိုပဲဆုံးခိုင်းတာလားကျိုးလေးတစ်ကျိုးကိုအရင်ရှာမလား။ကျိုးလေးတစ်ကျိုးရေးရှာပါ။ဟုတ်ကဲ့။ကျိုးလေးရင်မှဒီကျိုးကိုမလို့ရောက်ကုပဲလေးဆိုကုသွားကျိုးကိုချင်းများထောက်နေတဲ့အခါကျတော့ပြည့်တယ်သိပါဦး။ဒီဓာတ်ရှင်ပြည့်တဲ့သင်္ဘောသာတရားတို့တကယ်သင်္ဘောပြင်လို့ကမ္မဏိနာတော်ရှင်ပင်လေရေရွံတွင်ဆိုရင်သူ့ဘဝအတွက်တကယ်အာကိုရာသူကကျိုးလေးတည်းကဖြစ်ပါလေနဲ့အဲ့ဒီအတိုင်းပါပဲအာလောကဒုရဂါမပေါင်းတော်မူတဲ့ခွင့်တရားဟောပြီးအရှင်ရဲ့တွင်ပရိသတ်အကျိုးတွေနဲ့ပင်လေကြီးလေးတွေကိုဖြတ်ကျော်ပြီးတော့မှကိုယ်ပဲသံနိဗ္ဗာန်ကြီးကိုနှမ်းလို့ကူးမြေရရဟုတ်တယ်မလားဒီကသန္ဓေရာဒီကသန္ဓေရာဒီကဘုရားရှင်ကူးတဲ့အခါပြိဿကာမောကဘောကဒိသောကအဝိသောကလို့ခေါ်တဲ့ပောကလေးကသန္ဓေရာပြည့်နေပြီးအကျိုးကိုမဖြစ်ရဘူးလားဆရာပါရှင်းနာရယာအာယုကာမောရိနေလားကျော်ပြင်းပြီးတော့အဲ့ဒီဘောကလေးကိုဝေသွားနေလို့လည်းပြိဿကဘုရားရှင်နေတာဆိုတာမရောမရောက်နိုင်ပါဘူးသံဃာအပေါ်ရတော်ကဘဝရည်ဆက်လာပြီးရဲ့လူပြစ်ပေါ်နေခြင်းကိုပဲကျူးလာနေတဲ့အခါကျတော့ခေါ်ရင်ဘဝကသန္ဓေနာပြည့်နေကြီးရဲ့ရုပ်ွက်နိုင်ပါမလားဒီတော့ကမသိရပြောလို့မှာပဲအယူဝါဒနဲ့ဘဝကောင်းလို့တရားကောင်းလို့လို့နဲ့ကောင်းကြီးဖြစ်ပြီးတော့လိုက်တဲ့ကအမှန်မတွေ့နိုင်တဲ့ခေါ်ရင်ဒိဋ္ဌိပေါ်လာပြည့်နေကြီးရဲ့ရုပ်ွက်တော့သန္ဓေနာဆုံးမမလားအမှန်တရားကြီးလောကအလင်းမှာထိရှားစွာရှိနေပေမဲ့အမှန်ကိုမမြင်နိုင်ဘုံမှန်တာနဲ့မောဟတရားကြီးကကိုယ်တော်ကမှအမြင်ကြီးကိုပြောက်ထားတဲ့အတွက်ကြောင့်ပရိသတ်အဝိဇ္ဇာကလို့ခေါ်ရင်အမှန်ကိုမမြင်အမှန်ကိုအမှန်ထင်တတ်တဲ့အဝိဇ္ဇာအောဟအင်းရဲ့ပြည့်စွာရှင်သာရဏံသုံးပါမလားပြီးတော့ဦးဇေတို့အားလုံးကလည်းတွေ့ကြတယ်အပြောကျတဲ့သင်္ကေတကြီးရဲ့သင်္ဘောသားကြီးကကျိုးကိုရှာရတယ်လို့ပဲမဆုံးတဲ့ဩဃလေးကိုသန္ဓေနာပြည်ကြီးကူးပြီးတော့နိစ္စံချမ်းသာရှာရတဲ့အခါမှာလမ်းဆိုးမရဘူးရုပ်မသွားနိုင်ဘူးမသွားနိုင်ပါဘူးသိသွားတယ်ဒါကြောင့်ကျိုးကလေးတစ်ကျိုးကိုတော့ရအောင်ရှာပါကျိုးလေးကိုရသွားရင်တော့ပြည်တယ်ဟောဒီဩဃလေးကသန္ဓေနာကြီးရဲ့မှာဘုမာဖတ်တဲ့တိရံချမ်းသာမရသေးရင်တော့မှဒီကျိုးရည်ပေါ်မှာထောင်နဲ့ထောင်နဲ့လို့သွားလိုက်တဲ့အခါကျတော့နိဗ္ဗာန်နဲ့ဒီမလာဝိမလာဒီရင်ဒီတော့ပြည့်ရဒီညာလေးကိုသိချင်မပြောလို့ဘူးကျိုးဆိုတာဘာလဲလေးဆိုတာဘာလဲဆိုတာသိရတော့ပြောမယ်နောက်တစ်ခုမြတ်စွာဘုရားဥပမာပေးနေတယ်ကိုယ်ပေါ်ရဲ့အလေးအံကိုကိုယ်နဲ့ဆွတ်ပြီးပြည့်ရနေပါဘယ်လိုကိုယ်ပေါ်ရဲ့အလေးအံကိုဆွတ်ရလဲဘုရားရှင်
်ကိုယ်လည်းခေါ်ရတယ်ကိုယ်ကလည်းကိုယ်လည်းခေါ်ရှိရှိတယ်မနေဘူးတွေ့တယ်ပေါင်းနေနေရမှာအလေးနေနေရပေါင်းနေနေရမှာပေါင်းနေနေရကျေးဇူးတယ်ပေါင်းနေလာပြီးသွားပြီးဆိုရင်ဒုက္ခရေတံပေါင်းနေမှာအလေးတပီးမှမပါဘူးဆိုရင်ခလုံးကလေးနဲ့တိုက်ရင်လည်းတိုက်ခေါ်ခြင်းနဲ့ကြားနေတယ်ဆောင်းကဘာလေးနဲ့ကြာသွားဆိုင်တယ်ပြီးတော့အလေးလေးတစ်ခုဟာအမောကလေးချက်သန်းသွားတဲ့အခါမှာကိုယ်နဲ့ကြောင့်အမှန်နဲ့ပြန်လာရင်ခလုတ်မထီးစူးမီးလို့လည်းကူညီနိုင်တယ်ဆိုတော့ပြိဿအလေးဆိုတာလည်းရှားဖို့မလိုတော့ဘူးလားဘုရားတို့ကလည်းအခုချိန်ကလည်းလည်းဒီလိုလားဒီလိုသောပေါ်နေအခုအများဆုံးပြည်သူတွေတော့မီးမလာလားဟာဟုတ်ကဲ့မလာဘူးမီးမလာတော့ဘာဘာကိုအဲ့ဒီကိုသူဆုံးလားဟုတ်ပါဘူးခင်ဗျားတို့ဒီပြည့်ရက်နဲ့ကျေးဇူးတင်ပါတယ်အားလုံးလည်းဒီပြည့်ရက်နဲ့မောင်းမိတဲ့ကောင်မောင်းမိတယ်ဟုတ်ပါဘူးဘယ်သူထွားလဲဟုတ်ပါပါတော့ဒီကိုယ်လေးလေးကိုယ်လေးကိုရှာရတာလေလောကအမှောင်ထဲမှာတော့မပြည့်နေအလေးမရှိတော့ကိုယ်လေးကိုကိုယ်ရှာလို့ဆွေးရတဲ့လူတွေဘဝသန္တရာအမှောင်ထဲမှာကျတော့ဒီတဲ့ကြောင့်ပြန်ကောင်းတဲ့အမှောင်ကြီးဖြစ်တဲ့အတွက်ကြောင့်အလေးနာပါတော့ရင်ပြိဿတွေငရဲစိတ်ကပြိဿအတွက်ကဲဆိုရင်အပယ်လေးပါကလားကြာသွားသိတယ်ပြီးတော့အလေးစားဟာဘယ်လိုအခုလဲဘုရားပါဘုရားဒီတော့ဒီနေရာဆက်ပြောမယ်ကိုယ်ကောကျောင်းတော်အတိပြုပြီးတော့နေကြပါကိုယ်ကောကအလေးအောင်လေးကိုယ်ထိုးကြည့်ပြီးတော့နေကြပါအတ္တသရဏံကိုယ်ကောကအာဟုဝါပြိတ္တိကိုယ်ကောကိုအာဟုရမလားတခြားအာဟုရမလားကိုယ်ကောအာဟုရမလားအခုကိုယ်ကောကိုမေးကြည့်တယ်ကိုယ်ကိုယ်ကိုအားကိုးနေတာအိမ်မှာအချူကြီးရဲ့သားလေးသမီးလေးသမီးလေးလေယောင်ကြားနေတယ်ပြီးတော့လည်းအားကိုးနေတယ်။ဘာသာရေးတွေကဘုသူ့အားကိုးနေတယ်။ဟမ်တရားဝင်လာလဲဆိုတော့မှတတိယကမာကြီးကလူတိုင်းနဲ့တရားပြုစကားကြီးတွေစကားကလာပြုဟုတ်လား။စကားကြီးတွေအတိုင်းပုံနဲ့ဟုတ်ပြီးတော့ခါတရားဝင်သွားလိုက်ရင်ဘာဆိုဆက်နေလို့လည်းလည်းဘာလဲ။ဒီရက်တွေတော့ကျုပ်ရောက်ပြီးနေမှာခက်ချောက်ချောက်ပဲဆိုတော့ပြည့်ရအဲ့ဒါကတရားဝင်ရောက်တာကိုပြောပါမယ်။မင်းပြောလို့လည်းဟုတ်တာပဲ။နောက်မှလည်းဒီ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 ကနာတော့လည်းပြောပြီးတော့သွားကြတော့။အဲ့ဒါကတရားဝင်တရားအားကိုးရင်အများဆုံးလား။အားလုံးပါ။များလေးဒါတော့ရှင်တော်ပြတရားဟောကြားလိုက်တာဟောတာသူ့တော်ပါပဲ။နောက်တဲ့ဥပမာကဒီလေပုံပြီးတော့ပြည့်တဲ့ကံဓမ္မအစီကအာနန္ဒဓမ္မကရဏအလေးရသရဏအာနန္ဒကျိုးဆိုတာကလည်းနှလုံးသားပါဗျာ
ကိုကိုနှလုံးတော့ကိုနှလုံးသားထဲမှာကိုယ်ရဲ့ဆိုင်ကားရဲ့တရားကျွတ်နေအလေးတော်ဆိုတာလေကြည့်ရတာကဲမှန်တယ်ဒီမှာလည်းတော့အခုကြီးပြောလို့ရှိရင်လူကြီးတော့ဒီကတာဆိုတာပြည့်ရကိုကိုကိုကြောတတ်ွယ်ပြီးပြင်းပြီးတော်နေတာဆိုတာမင်းတို့ရဲ့နှလုံးသားထဲမှာမင်းတို့ကိုယ်တိုင်းမှာကြားပြီးတော့ကိုယ်တိုင်းအားထုတ်တာနဲ့တရားကိုယ်ပဲအားထုတ်ပြီးတော့နေပါကိုယ်ရဲ့လေးအောင်ကိုကိုယ်တိုင်းထိုးပြီးပြီးတော့နေပါဆိုတာကိုယ်တိုင်းရှုမှတ်ပွားများအားထုတ်တဲ့တရားအလေးအောင်ကိုပဲအားကိုယ်ရအဖြစ်နဲ့အပေါ်ဖြစ်နေပြီးတော့သာရသတိကိုတွားကြပါရက်တော်ဘုရားကဒီစနေပေးတာအခုအာရဏကလုံးလာတဲ့တော့ပြည်တယ်။အာရဏကဒီကတော့တာလို့ဆိုတော့ပြည်တယ်။တရားကိုကြည့်တယ်။ဒီလေးပါဘူး။ဘယ်စစ်လို့ရှိတယ်။တော့တာပါဘူး။အရိယာကလည်းငေလို့စစ်လို့ရှိသေးတယ်။ပြီးတော့သောတာပန်ဖြစ်ရင်သက္ကရာဖြစ်အောင်ပြင်ရဖို့ပဲ။သက္ကရာဖြစ်ပြီးတော့အနာဖြစ်အောင်ပြင်ရဖို့ပဲ။အနာကဖြစ်ပြီးတော့ဉာဏ်ဖြစ်အောင်ပြင်ရဖို့ပဲ။အကယ်၍သာအာရဏကမဖြစ်ရင်သောတာပတိရေလို့ကြီးလေတာကိနေရဟန္တာကြီးပါဆိုရဲအဖြစ်ရောက်နေဟောမန္တလို့ဘုရားပါဘုလို့ဦးပြိတ္တအခုပြည့်ရတဲ့ညီငယ်အရင်ဖြစ်တဲ့သောတာမတိကဘလို့ပဲနဲ့ဒီနိုင်ပြီပဲကိလေသာမကိလေတရားပတိရေအာနန္ဒာကိုဆက်ကြည့်တယ်နဲ့ဘုမလီရဘူးလားဘုရားပါဘုရားပြိတ္တဟောရင်တော့ကာရေမှာရှင်နေရတဲ့ဘဝတော်ကရဏကြီးနဲ့တွေ့တဲ့တွေ့တဲ့ဟောရင်ရေလို့အင်းများဖြစ်ပြီးသိသွားတဲ့ကိုနှလုံးသားရဲ့ကောကအကူရင်းသိသွားနိုင်လို့တွင်အာလုံးသောဒုက္ခရာမှာပေါ်သလားဒီယခင်အာလို့ရအဖြစ်ကလားဘင်းစရာကြီးနဲ့မတော်ပါနဲ့နှစ်ကလေးကြီးနဲ့မတော်ပါနဲ့ကိုနှလုံးသားရဲ့ကိုယ်ရဲ့အာကိုပြီးတော့ရှားထားတဲ့တရားကိုလားထင်ထားသမားအခုနှလုံးသားထဲမှာအာကိုရအဖြစ်တရားမရှိတဲ့အခါကျတော့အရှင်အာရဏာကိုရတဲ့မိမိကိုယ်ကိုယ်တော်နဲ့မငုံခဲ့ရဘူး။ဘုရားပါ့။ကဲခင်ဗျားတို့ကငုံခဲ့ရဘူး။ဘုရားပါ။ပြိဿကငုံနေတဲ့စပြီးတော့ငုံနေတဲ့ဆုံးပေါ်မယ်ဆိုရင်ကိုယ့်ကိုယ်ကိုပြိဿကအငုံစေပြီးဘဝနဲ့တည်သွားမှာနာလို့ပြီးပြီတဲ့ဆိုလဲပြီးပါ။ကျုံကျုံလေးတည်နေကျေနပ်ပါဗျာကျေနပ်လေးတည်နေဆိုသေးတယ်ကလေးကလည်းတရားလေးချက်မှပြောနေမှာအခုတော့တရားလေးတော့မနာဘူးဟုတ်ပါဘူးတရားနာပြီးတဲ့အခါကျတော့ဟိုဒီဘုန်းကြီးကလည်းတော့ဟောလာကရှောင်းကြံလေးတွေရှောင်းနေတော့ပဲဟိုဒါကလည်းလက်လက်ဖြစ်ကြပြီးရှင်းဥမ္မာပဲလို့ပြောကြတာနောက်ဆုံးရတော့အနည်းချက်တော့ဗာလေးပြောကြတယ်လည်းမဆိုးတော့အောင်လည်းပြောကြရအောင်ဒုက္ခလားတရားဟောတဲ့ဘုန်းကြီးကကြားတဲ့အတွက်ကောဘုရားမိုက်တယ်ဆာဘာလို့တောက်နေလဲဘယ်ရင်ကြီးရတာလဲဘာဘာအဲ့တော့မဆက်နိုင်ဘူးဒီနေ့တော့မူကြီးခိုင်းတော့ဝင်ကိုခိုင်းလိုက်ပဲဆိုတော့အဲ့တော့ဘုန်းကြီးကဆင်းရတယ်တရားနာတယ်ဆိုတာကသိဖို့ကားတော့ဘူးကျက်သိနေပြီအဲ့ဒီအသိကဘယ်လဲမကျင့်တဲ့ကာလကလည်းဟုတ်နှလုံးသားထဲမှာအမှန်ဆိုတာမြင်မှာမြင်ပါဘူးဗျာအခုကြည့်နော်အာနန္ဒာမတိရေလို့သောတာပန်ဖြစ်ရင်ပုဂ္ဂိုလ်ဤကောင်မှာဘဝရောဂါကြံကြံကြီးရဲ့ကျုံရတဲ့အခါအရှင်သာရိပုတ္တရာမတိရေကြီးမှာပြန်တော်မူရသည်ဖြင့်အောင်မလေးဒီလောကကြီးရဲ့လာပြီးအွယ်ဆုံးလိုက်တာမိမိကြီးအွယ်ဆုံးလိုက်တာနှုတ်ကတော့ဘာမှပြန်မပြီးတော့ဘူးနေရတယ်သောတာပန်အာနန္ဒာမှာမသိနိုင်ဘူးဆိုရင်ခင်ဗျားတို့ပြောလို့ကိုယ့်လူကိုပြန်ချာဒီတိုင်းကတရားစလုံးသားဘာမှမပါဘူးသိသွားရင်ဘုလိုဆုံးမှာဟုတ်ပါဘူးသို့ဘူးရှင်ဝေကွယ်လို့ဝင်ရတဲ့ရဲ့ရဲ့ညောင်းလဲဆိုတာကြားရုံပဲပြီးဝေကွယ်လို့ကြားရတဲ့ရဲ့ရဲ့ညောင်းလဲဆိုတာကျွန်ရဲ့အုံးပဲမသိရင်မရှိတဲ့သမ္မာကိုမသွားရတဲ့နေရာလေးကိုသွားရတော့ဘူးဆိုရင်ပြိတ္တိရဲ့ရဲ့စက်လက်လေးနဲ့ပတ်ပါလို့သွားရဥပ္ပေဘောကလောကကညာစွာဝိုင်းနေနေတာဝိုင်းနေပါဘူးဝိုင်းနေပြီးတော့အာရဏမဖြစ်ခဲ့လို့ရက်စွာဘုရားကမိတ်နေအဲ့ဒါအာရဏမင်းတော်သားရဲ့ပါရသောတာပန်အစ်စ်ဟာလောကီရဲ့သာကိုအောင်ပြည့်စားတယ်ဆိုရင်မင်းဒီကာယပုဒ်ကမဖြစ်ရမပြောပါနဲ့နာမည်ပြည့်တဲ့စံသွားရည်တော်မှဘေးပေတော့ငွေရမှာဟုတ်ပါဘူးပြည့်စုံတဲ့တရားကိုနှလုံးသားထဲမှာရှိနေပြည့်စုံဘဝလောကနဲ့ကျုံနေတဲ့သဘောကိုဟောရပါမယ်။ဟောရပါမယ်။ဉာဏ်ဘူးပြီးတော့အာရုံတို့ကဆိုရပြီးတော့ကျောင်းကျင်မှာ
နာစာရုပ်နဲ့ခြေနဲ့မင်းပါနေတဲ့ရှုပ်ပွားတဲ့ဘုရားရောက်အောင်ကြိုးစားကြမှာဟုတ်လားဘဝလောကတရားတွေကိုလည်းရှင်းတိုင်းနိုင်လာလိမ့်မယ်ဘဝစံတော်ပါလေတကယ်ပြည့်ဝစွာသာလေလူချမ်းသာလက်ချမ်းသာမြမဆက်သာသာအသာသာဆက်သာအပေကြီးတဲ့ချမ်းသာလေးပါမျက်ပေါက်ပြုတဲ့ချမ်းသာဆိုတာကလည်းတကယ်ရှုပ်ပွားကျင့်သားတဲ့တရားကလည်းဒီမှာမှန်ပါပြီးတော့တရားလေးနဲ့ဒီသွားနဲ့အိပ်သွားနဲ့ဒေါက်တာဘုန်းကြီးနဲ့ဇာသွားနဲ့ဒီကြံလေးပြန်ဆိုင်ပြောလိုက်တဲ့ပြည့်တဲ့ဒီလိုနဲ့အချိန်ကုန်သွားလို့ဆိုရင်ဘာဖြစ်မှာလဲတရားနာရတာဘူးကြောင့်မှလည်းဆားကြောင့်မှလည်းဇကြောင့်မှလည်းဖတ်ချင်ပါဘော။ဟုတ်တယ်မလား။နာလေးရဲ့ဇာသာဘုန်းကြီးဆံနေရတာသိအောင်။သူစေဟောနေတဲ့တရားကအခုဟောနေမှာတရားနာနေတဲ့ဉာဏ်တော်အားလုံးတိရိယာမင်းကြီးပဲ။ဘာလို့ကြည့်ရလဲ။စာထဲမှာအကုန်ပါနေတော့သိနေတယ်ကိုယ်သိနေတယ်ကဘာလို့ဒီလိုလဲပြန်လာတာလဲ။ဩဒီတော့ကံဒီကိုယ်တော်ဘယ်လိုသိကြလဲ။ဒီပြန်လာတာဘယ်လိုရှိတော့လဲ။နောက်ဆုံးလည်းအဆုံးထားလို့ရဘုဒ္ဓကရဲ့ဒီကံလို့ရှိတယ်။ဆရာတော်ကတော့အရှင်မြတ်ကြီးကပြည့်နေတယ်သိလို့လည်းသူကစာပြေနေတယ်သိနေတယ်သိပါရဲ့ကျင့်ဝင်လို့ဒကာဒကာတွေသိကုန်ကြတယ်ဆရာတော်ကလည်းစာပြေနေတယ်။အားချိန်ပေးတယ်စာပြေမှုနေရတာပြည့်တယ်တတိယနေ့စာမေးရဖတ်ဖို့ပြည့်နေတယ်တရားဖို့မနေပါဘူးအဲ့ဒါငါကမှလည်းသိအောင်လုပ်လို့ဆိုတာတရားနာရဲ့အလုပ်ကိုရှိနေဟုတ်လားဒါကဥပဒေကလည်းခဏလေးဟောပြီးတော့ပြန်နေတာကဘုသောရှင်းနေရတယ်ကျင်းပတဲ့လူတွေကအပင်ရောဆံပြီးတော့သက်သက်ရဲ့လုပ်တာမျိုးကိုယ်ကတရားရင်အောင်ကိုပြီးတော့ဟောသွားမယ်ဆိုရင်ငါကအခုချိန်မှာသိအောင်ဟောပါလေဆိုတာမှအတိအကျမရှိတဲ့ခင်ဗျာဟောတာတော့မဟုတ်ဘူးတရားတော့မှမလို့ကျန်ပါလို့အပင်ရောဆံပြီးတော့ဟောတာပါဟုတ်လားဒီတော့ပြည့်ရတိအောင်လို့ပြည့်စေတိပြီးပြီဆိုရင်အဲ့ဒီအခွင့်အရေးတော့ရှင်းသွားတော့မလိုဘူးလားဟုတ်ပါဘူးဟောရေယတရားတရားဆိုတော့အလေးစားမမြင်ပါဘူးဒုက္ခဆင်းရဲတတ်ပြီးပါအနတ္တငါမပိုင်တဲ့အကျိုးရလုံးဝပါဆိုတဲ့သဘောတရားကိုပြည့်စေပြီးစာရဲမှပြည့်တဲ့အသည့်လေးခန္ဓာရဲမှပြည့်အောင်ရှာမယ်ခန္ဓာရဲမှပြည့်ရဲ့ဒီဉာဏ်လေးကိုရအောင်ဖို့မယ်ဉာဏ်ထဲမှာတွေ့လာတဲ့အသည့်ရှိနေတာကိဒီလေသာကင်းတဲ့အဖြစ်ကျိုးစားလိုက်တဲ့အခါတခါရဲ့အတွင်းအပေကင်းဖြစ်ခြင်းအရိယာဘဝပါရမီများလည်းပါလာဒီဘဝမှာကျိုးစားအပ်တဲ့ဝိရိယနဲ့တကယ်ကျိုးစားပြီးတော့ကံကလည်းတကယ်အတွက်ဆုံးလိုက်ဆိုရင်ပြေးရတယ်မိမိရဲ့ဘဝပါရမီမမြင်တဲ့အတွက်ဒီဘဝလုံးမှာတရားလူတရားသက်ဆိုမရဘူးလို့ဘုရားပြောတယ်တော်နိုင်ပါဘူးတကယ်တော့ပြေးတယ်ဘလားပင်ရှိပါသည်ဟောဒီရဲ့တရားတရားကိုတကယ်မရှုပ်ပွားတဲ့ဌာနသာလို့အဲ့ဒီအတိတို့လည်းပြည့်စုံတဲ့အတိမဟုတ်သေးပါဘူးငြိမ်းချမ်းမှုအစ်စ်တကယ်မရသေးပါဘူးဟုတ်လားဘဝနဲ့ပတ်ရင်ဘဝလောကဓာတ်ကြီးကပြုံးနေရမြောက်မြောက်ညာမြောက်ဒီတော့ဦးသေးဆုံးကနာထားတဲ့အတိတရားကိုကျေပွားတဲ့အစ်စ်တရားကိုကိုယ့်ရဲ့ဒုတိယဉာဏ်တရားတော်မှာအလေးကဒုက္ခအနတ္တတရားသဘောနဲ့ဉာဏ်နဲ့မမြင်ဘူးဆိုရင်ကျန်တဲ့ဒေါသတရားကိုကြုံလာတဲ့အခါကျတော့ခံနိုင်ပါ့မလားခံနိုင်ပါဘူးဗျာဘယ်နဲ့လူပြေးတယ်အခုပဲရှိရင်ကိုယ်တိုင်ဘာဖြစ်လာတဲ့ဉာဏ်မှာတရားတော်မှာအာရုံလာကိုယ်တိုင်ရဲ့ဈေးတရားနဲ့အကုန်လုံးယောဂီရောယောမကြီးရောအကုန်ဟောနေတဲ့ဘုန်းကြီးလာအဖြစ်သေးပြီဆိုတော့ဘယ်နဲ့တတိယချက်ကျင်းသွားတယ်အားရပါရဲ့ဘူရဲ့မူရပါဘူးမူရတာကဥဒုစေမူရတယ်သောတာပန်ကမူရတယ်ပြိဿာမူကြီးရဲ့အဲ့ဒီအကူကိုဘယ်သူမှနားမသိခိုင်းတဲ့ကိုယ်တိုင်အတိလေးသတိလေးနဲ့သိနေဖို့မလိုဘူးလားမလိုပါဘူးသူအဲ့ဒါနဲ့နော်ကိုယ်တိုင်အတိလေးနဲ့သိနေဖို့ရင်ကိုယ်တိုင်တတိလေးနဲ့သိနေဖို့ရင်အာလောကဒုက္ခရမပေါ်တော်မူတာနာကြားလိုက်တဲ့ဟောဒီသိလာတဲ့တရားတွေကိုရှုပ်ွားမှုတွေနဲ့ပေါင်းရတဲ့အခါကျတော့ခန္ဓာပေါ်မှာဉာဏ်တွေ့တော့ဟောဒီဉာဏ်ကသတ္တနာပြေလိမ့်မယ်အခုပဲရှိရတဲ့တရားဟောလာအခုဆိုရင်သူလည်းခန္ဓာကြီးပြန်ဟောကျုပ်ကနိုင်လောက်ဆုံးစိတ်ဓာတ်ကြီးတွေ၉ဓာတ်ကြီးတွေဟာပြည့်တယ်ကျွန်တော်တို့အချိန်ကုန်တာကြီးကဲအခုသောသောထိုင်နေရတာနဲ့အခုရတာသူလေးမှန်ပါပါဘယ်နဲ့အောင်တာလေးပူတော့ကြိုက်ရတာဖြစ်လူတွေကလည်းဒါသားလေးကလည်းရှင်တို့ပလင်ပြည်ကတော့အစင်တရားပေါ်ပြရတယ်ဇကြောကြီးဆိုတော့ပုံမှန်ဟုတ်လားကဲပြည့်ကဝိညာဉ်မျိုးစုံမလားဟုတ်ဝိညာဉ်မျိုးစုံလာတာတော့အခုသိရမသိဘူးသိခိုင်းကြတယ်ဟုတ်ပါဘူးဟောဒီတွေကအခုသတိမပြရဘူး
ါဘူး။သားရောက်ပြန်တယ်။ဆက်ကြိုးရောက်ပြန်တယ်။နိုင်ရည်ကြည့်တဲ့တော့အမလေးတို့ခုခုမှပြောဟုတ်လား။ဒီလိုမျိုးရင်ပြတယ်ဆိုင်တော့မှမဖြစ်နိုင်တော့ပါတော့စိတ်ထဲမှာအဆင်တော့ကြည့်တော့ဝေဒနာနဲ့ပြိဋ္ဌာန်ဆုံး那个呢你以后呢你要为了啊不能为了那个姑爷姑妈弟弟的带一带妈弟弟的男人妈弟弟的带带带妈弟弟的为了陪伴妈弟弟的妈弟弟过干妈弟弟好的过干妈弟弟的妈弟弟的一路去那些人的姐姐是要为姐姐这样的妈妈的姐妈他来带一个大力一样一个大力的起来就都哪里起来ဥဒရာဘာလို့လဲ။အေးစကြောတက်။တောင်းလို့ဒီရောင်းနေတာတော့ခဏပြည့်ကခဏပြည့်ကကြောမှဆိုတာငါလည်းကြည့်လို့ငါလည်းရှိနေတာဖြစ်နေတော့ဟုတ်လား။ကဲဒါပြည့်တယ်။တရားရင်တရားရင်သုံးတာကြီးကျယ်နေတော့အဲ့ဒီဝေဒနာကြီးရတာ။ဟုတ်ပါဘူး။ပကြဘူး။ဩဒါဆိုစိတ်မရှိဘူးခန္ဓာကိုယ်ရောင်းနေတာပြောရှိတာ။ဒီတိုင်းကြီး။ကဲဒါပြည့်တယ်။ဒီတိုင်းမှမဖန်နေဘူးလား။ဒီကနေ့ကပြည့်ရည်နေပါအဖြစ်လို့ပြောတာဆင်းရဲဘုရားခန္ဓာကိုယ်ကမပူတာနော်ကိုယ့်ရဲ့စိတ်ကပူတာမပူတာစိတ်ကပူတာမပူတာပါအဲ့ဒီပြည့်ရည်ဟောရည်ယုံကြည်ရည်အားပြောတဲ့အာရုံနဲ့တွေ့နေတဲ့အခါကျတော့ဟောပြနေတဲ့သဘောဆိုတာနေနေလေးမှအာရုံမပြည့်လို့မသိပါဘူးခွဲမှဒီကိုယ်ရည်ကသမင်းပေါ်လာပြီးဒီလူစင်မသောဘဲနဲ့ဟောနေတဲ့အခါသိက္ခာလည်းပြင်လာပြီးနားလည်းလည်းဉာဏ်ပြီးအောက်ကလည်းဘူလာပြီးအထက်ကလည်းရှင်းလာပြီးဆိုတော့ဝိညာဉ်ကမခေါ်ရဲတဲ့ကိုသတိပြနေတာဟုတ်မလားအခုပြည့်နေရှုလို့သိရတာမရှုဘဲနဲ့သိမရှုဘဲနဲ့ကိုသိရင်အဲ့ဒါတရားပဲပြည့်နေတယ်တရားဆိုတာရှိနေတဲ့ယုတ်ဉာဏ်နဲ့ဉာဏ်နဲ့မမြင်တဲ့သဘောရှိတဲ့သဘောမမှန်လို့ဆိုတဲ့သဘောကိုမြင်အောင်ရှုတာဖြစ်တဲ့အတွက်ကိလေသာအာရုံနဲ့နေလို့ရှိရင်ဒီဝိညာဉ်ရဲ့ထောက်ရတဲ့သဘောကိုသိတယ်။သိတယ်။မသိဘူး။ဘုရားပြောတယ်ရိုးရိုးလေးနဲ့အိမ်မှာပူကြိုက်တဲ့ဆရာလည်းကူသိပြီးပြည့်တယ်။ပေါင်ရည်ကြီးတက်တဲ့ကြီးလို့သူကြီးဆောင်းဆောင်းကြီးကြီးကြီးကျယ်လို့ပြည့်တယ်။ယမိတ်ကလည်းဆိုတာဖြစ်တယ်။ဖြစ်ပါဘူး။မဖြစ်ဘူး။မဖြစ်တော့မဖြစ်ရတဲ့ထောက်ရတဲ့ဝိညာဉ်ကတော့အမြဲတမ်းထောက်ရတယ်လို့ဆိုတော့ကိုယ့်ရဲ့စိတ်ကကြီးလေးတယ်။နှောင်အွက်ခံရတော့ပြောင်းလို့လို့ဒီထဲကပြီးမှအောင်ကြံနေတယ်။ဟုတ်လား။အဲ့ဒါနဲ့ပြည့်တယ်ဝိညာဉ်သာသနာအချိန်တိုင်းဖြစ်နေတယ်။ရှုရသိရမရှုမသိဘူး။တို့ရကြသူရှုတာပုံမှန်နဲ့တရားနာရတဲ့ကတော့သိရတယ်ဆိုရင်တရားရှုပြီဆိုတဲ့အခါကျတော့ပြည့်တယ်။ဆန္ဒမနစ်ကိုတန်းသိပြီ။ဟုတ်လား။ဆန္ဒမနစ်ကြောင့်တရားလေးခံရပြီဆိုရင်ကိုယ့်ကိုယ်ကိုမိမိတရားနာစေတော့သိပြီးတော့ဉာဏ်ဉာဏ်လေးကိုချုပ်ချင်တာလေးပဲ။ဘာဖြစ်လို့လဲဆိုရင်အဲ့ဒါဝိညာဉ်ကိုစောင့်ကြည့်ရတဲ့အလို့စိတ်ကိုစောင့်ကြည့်ရတဲ့အလို့ယုတ်ဉာဏ်ရဲ့မမြင်ရဘူးစောင့်ကြည့်ရတဲ့အလို့တကယ်လုပ်နေဆိုတဲ့အခါကျတော့စောင့်ကြည့်လိုက်တဲ့အခါကျတော့သိနေမှာ။ဒီကတော့ဝိညာဉ်ရဲ့သဘောစိတ်ရဲ့သဘောယုတ်ရဲ့သဘောဓမ္မရဲ့သဘောကိုဆိုတာကမရှိဘဲနဲ့သိရဲ့အသိရဲ့ရှိတဲ့သိရဲ့အသိအရားကို꽈ပါလေ။ဟုတ်လား။မိမိရဲ့ယုတ်ဉာဏ်နဲ့တရားကိုစောင့်ပြီးတော့ရှုမဲ့ပွားရတဲ့အခါကျတော့မမြင်ရတဲ့မှာတွေ့ပြီးသိရတဲ့တည်းလေးဆိုတာဉာဏ်နဲ့မှတွေ့ပြီးဘာမှပိုင်လို့ဆိုတဲ့သဘောကိုဉာဏ်နဲ့မှတွေ့ပြီးအခုဒုက္ခလေးကအခုအချိန်မှာသိရတဲ့တည်းလားဆန္ဒတည်းလားဘာမှပြောပါဘူးသူတို့ကမြောက်နေတယ်ဘုန်းကြီးအားလာတော့ဆန္ဒပြေးရပြေးချခြင်းရဲ့ရစ်တာပေါ့ပါသို့တော်လေးကသိရတဲ့ဆိုတာလက်တွေ့ရှိနေတယ်ပြေပါအဲ့တော့ကျုပ်တို့ယုံကြည်ရင်ဆင်းရဲဆန်းပါပြေပါဆင်းရဲပြိတဲ့နှခမ်းကြီးဘလောက်သို့သို့တကယ်ယူသေးရင်ဘလောက်နဲ့အောင်သို့သို့ပြိတဲ့ကိုကျင်ဘလောက်သို့ပါဟောဒီခန္ဓာကိုယ်ကြီးအနည်းချုပ်လိုက်တော့အဲ့ဒီခေါင်းကနေခြေကအတိအကျဆင်းရဲအတုံးကြီးကိုပဲအလားပြင်နေတာဟုတ်တယ်မလားဆင်းရဲအတုံးကြီးမှတော့မသိဘူးလားဒီလိုပဲပြိတဲ့အမျိုးအလားပြင်နေတဲ့မျိုးကိုမမြင်ဘူးကျေနပ်ကုန်းရဲ့ဘုံလေးလေးပြောလိုက်ဒီလိုမျိုးညာဟုတ်လားခင်ဗျားတို့ကလူတွေပြောတယ်ဘုနှခမ်းကြီးဟုတ်လားဆုံးလိုက်နှခမ်းကြီးဘောက်ပေါ်လိုက်ဟုတ်လားဟမ်ညလုံးလေးဘုံလေးလေးကိုညောင်းကိုဆေးလိုက်ရခုံးကိုဆွဲလိုက်ပြုတ်လိုက်ပြတ်လိုက်ခြေထောက်နဲ့ညိုညိုပြန်လာသူတို့ဘုံကြီးကဘာမှပြင်ကြံမလို့ဘလုံးကြံတော့တော့ပြီဟုတ်လားခြေကလုံးကြံတော့တော့ပြီမျက်နှာဘောက်ကြံတော့အောင်ဆက်ကြံတယ်ညိုညိုဘုံကြီးရဲ့ဒီလားဒီလားလားလုပ်နေတယ်ဘုံကဘယ်လိုဖုံးတာဘယ်လိုနဲ့ဆက်တော့ဘယ်လိုနဲ့ဘယ်လိုနဲ့ဘုံကိုနားလဲဆိုတော့ကြည့်ရင်မျက်နှာနဲ့ခေါင်းနဲ့ဒီက
ဘုန်းကြီးကြီးကလည်းတောင်းလို့နေတာမဟုတ်ဘူး။ဆိုတော့ခင်ဗျားတို့ကဘာမှမလေးဘူးလို့ဆင်းရဲချင်။ဟုတ်လား။တကယ်မြန်မာနိုင်ငံမှာဘုန်းကြီးကြီးကအမှန်အမှန်ကိုပြရဲဘုန်းကြီးရဲ့ဒီနေ့ဆင်းရဲချင်း။ဘာဘုန်းကြီးကဒီနေ့လာလို့ရောလား။တခါတော့ငယ်ငယ်မောင်မောင်ကျုပ်ကျုပ်ပြိတ္တာတွေပြိတ္တာတွေဘုန်းကြီးမနဲ့ခဏနေဆိုရင်ဆိုရဲ။ကဲရေတော့ပြည့်ရတော့ဘုမလာလို့ဆိုမျက်တော်ကိုတည်ရင်အဲဘာလို့ဒီနေ့ဒီချိန်ရဲ့ဘယ်လိုလေးချင်းအဲ့တော့တနာရည်ကြီးတော့လေအဲ့လိုချင်းရတယ်ဘယ်ကောသူတို့တော့မှတ်နေတာတို့လိုပေးကိုသားပြီးလုပ်ရတာဘောဟုတ်လားတို့လိုပေးကိုသားပြီးဘာမှလုပ်ကြမလို့ဘူးလို့ဟုတ်ဘယ်လိုချင်းရည်ကြီးဘောသူတို့ကဘာမှလုပ်လို့မရဘူးအဲ့တော့ဒီနေ့စေရနော်ရုပ်ရှားကြီးဆိုတာကတကယ်ချင်းကြီးပဲဆိုတာဝိပဿနာရှိတဲ့အကိုမတွေ့ဘူးငါမပိုင်ဘူးဆိုရင်မြတ်တာသဘောရင်းကိုစေတားလိုက်အခါကျတော့သောသောကဒုက္ခမကိုက်ခြင်းဉာဏ်ဉာဏ်ကြီးရခိုင်တယ်။ကဲမကိုက်ရင်ပြောလို့ရတယ်။ဘယ်ဟာလို့ကိုယ်ကလည်းဒီကမပူရင်ဉာဏ်ဉာဏ်ပူတော့ပြည့်တဲ့ကုလီယာသိနေတယ်။မပူပါနဲ့ခဏလေးပြီးတော့မှဒီဘုန်းကြီးဒီနောက်တော့မမိုင်ရတော့ဘူးတော့မမစားနာတော့တော့ဒီဘဝရောက်တော့ချွတ်ရတယ်။မြန်ဘူးကူတာလေးဟုတ်လား။ပြီးတော့ပြည့်တယ်ဝိရတနာရဲ့သဘောကျုပ်ရဲ့သဘောစိတ်ရဲ့သဘောဓမ္မရဲ့သဘောကိုတိကျချက်ချက်မှန်မှန်ဉာဏ်နဲ့သိလို့ကြတော့မရှိဘဲနဲ့ရပါဘူး။ရပါပါဘူး။ဟုတ်။ရှုလိုက်တဲ့အခါကျတော့ဒုတိယရဲ့ဘောမှာနန္တရာရဲ့ဘောမှာအနိစ္စကိုမြင်လို့ဆိုတာသိရမယ်၊ဒုက္ခသိရမယ်ဆိုတာသိရမယ်။နာမပိုင်တဲ့တတ္တဝိရိယဆိုတာမြင်ရမယ်။အဲ့ဒီအနိစ္စဒုက္ခတတ္တဝိရိယမြင်ရပြီဆိုရင်ဒါမှသိတဲ့ရေဒုတိယဘောမှာတွေ့တာလေလောဘကိုကြာခြင်းလာမယ်ကြာလာဘူးရုပ်ဉာဏ်ကိုစတယ်လို့မာနတက်တယ်လို့တက်ဝိပဿနာရှိတယ်ဗလီရဲ့သဘောဖြစ်တဲ့သဘောနာမပိုင်ဘူးဆိုတဲ့သဘောနဲ့တွေ့ရတဲ့အခါကျတော့ရုပ်ဉာဏ်ကိုအပြည့်ပြည့်ပြည့်ဖြစ်လာတဲ့လောဘတဏ္ဍာပြိတ္တညာတယ်လို့ပြောတာရော့တော့ပါဘူးရော့ပါတယ်ပြီးတော့ရော့တော့ပြီဆိုတာကဦးလေးတို့အားလုံးကဒီရုပ်ဉာဏ်တစ်ခုပဲစားလို့နေဖို့ဝတ်ဖို့သွားဖို့ဓာတ်ဖို့မရှိရဘူးရှာရရရှာရရကလည်းဒီရုပ်တရားတစ်ခုဒီခန္ဓာကိုယ်ကလည်းရတော့ဒီပါဠိဘွာလုံးလေးအကုန်ရှာရကြည့်ရတာသာဘုရားရေဘုရားရေဟုတ်ကိုရှာရဟာအမျိုးမျိုးရှာရတဲ့အခါရှာရဲမရတဲ့အခါကျတော့လောဘရဲ့ပြတ်ချက်ကိုခံရဘူးကဲပြည့်ရရှာရဲဒီနေရာနဲ့အကုန်ရရပါဘူးမရတော့ဘူးလောဘဒေါသကိုပြည့်ပြည့်ရနေတာလောဘရှိတဲ့အခါကျတော့ဒေါသကမဖော်ရင်းနဲ့ဖြစ်လာတယ်။ဒေါသနဲ့ဒေါသနဲ့ကုပေါင်းတဲ့အခါကျတော့မောဟကမဖော်ရင်းနဲ့ရောက်လာတယ်။ပြီးတော့ဒီအင်းလေးကိုဒုက္ခဘဝကနှိမ့်သက်ခံရတဲ့ဒေါသတွေကဘယ်လိုပါရှိ။ဘယ်လိုပါရှိလဲ။ကိုယ်ရည်ကဘယ်လိုပါရှိ။ဟမ်ဒါကြီးဘယ်လိုပါရှိ။တော့ရုပ်ရှင်ကလည်းတော့မင်းကလည်းမဟုတ်ဘူးတော့ဒီနေ့ကတော့လောကစမှာကြောက်တော့အစာနဲ့စားပြီးအစာနဲ့စားပြီးလောကနဲ့စမှာဆရာကြီးနဲ့ဆက်နေတာကသူ့ကိုခေါ်ရတယ်ရှင်ဘုရားရှင်ဒီနေ့တော့ဘုရားတွေကလည်းကားလို့ရတယ်ရှင်ဘုရားကဲလောကနဲ့စမှာကတော့မကြည့်ဘူးဒီလိုကြီးတဲ့ပုဂ္ဂိုလ်သိချင်နေတဲ့လောကကအဲ့ဒါလည်းမသိဘူးဆိုရင်လည်းဘောတော်တော်ကြီးကိုမနာကြတော့ဘူး။အဲ့လောကကစမှာကတော့ပြည့်စပ်ပြီးတော့နံပါတ်၈ကလာဘောတဲ့အဲ့ကြောင့်တော့ကလာပါ။ဟုတ်ပါဘူး။ဘောဆောနာ။နောက်ကဒါကဘုရားရှင်ကအခုညနေဒီလိုမနေလို့ရှိရင်ဟမ်လာဝအားလာဝရသောအာရသောနေနာသန္နာပြည့်တဲ့တော့ကမနမရင်ခင်ဗျားကပြည့်နေတယ်သူတို့ချောင်းပါမယ်မိမိရဲ့နိုင်ရည်ကြီးတယ်ဘလောကမနမလဲဆိုတော့ရှင်းပါလိမ့်မယ်လာဝအားလာရသောနေနာသန္နာပြည့်တဲ့မနမလဲဆိုရှင်းပါလိမ့်မယ်အနမရှင်ပါတယ်ဘာနဲ့ပါလဲဒုက္ခဒုက္ခပရိယနိဗ္ဗာန်နိစ္စသမီးလေးပါနိစ္စတယ်သူမင်းကစိုးတော့မစိုးဘူးပြစားတယ်ကတော့တော့မစားသေးတဲ့ခန္ဓာကြီးကဒီကမျိုးလေးဒုတိယလေးတော့ပြောလားကျတော့ငယ်ငယ်တော့လေကဆရာဒုတိယမှာသွားပြီးအင်္ဂလိပ်စာကျတော့လေဘုန်းကြီးတွေကအင်္ဂလိပ်စာသင်တဲ့ဒီနေ့ကျတော့ချက်မကျေးဘူးကိုတော်တို့ဒါသာတော့ဘုန်းကြီးတွေစက်စက်ကြီးမကျေးတဲ့ကော
はっきり言うので、あの時の時に、なぜか違う微妙なの。その時、マジでね、シアーエッジって、ほう、微妙なの。微妙な、マジでね、微妙なエッジって、どうなの。グレーラーって、どうなの。どうなの、シアーさん、なんかね、ほら。え？どうしようもない、こんなもん、そうだね、違うよね、いい、いいか。微妙な、微妙な。どんなのやめるやけ親が聞くときには、なるすぐはそこで手を出す。誰もええじゃん、よろめえ。ひどのさ、誰も届くやろ。なぜなら、あれまちねえ、きれいに、くえー、とか、なるすぐはどんどん、うべえ、てら、ああ、どうやったの、そう思ったの。だから、ぐれとぐれであの時に、どこで今、なもはなのとか、やもはなの、みんなのことなんだけど、そうだもん、そうだもん。Yeah.
ရှိသောမိမိယမပြောနဲ့ရှိတယ်။ရှိပါဘူး။အဲ့ဒီတည်းကတရားရောက်တော့ရှင်ရင်းဆွဲလို့နည်းနည်းချမ်းသာတော့တရားရောက်တော့ရှင်ရင်းဆွဲလို့သုတ်တန်ရောက်သွားပြီဆိုတဲ့အခါကျတော့ဝိလေပြောနေတယ်ပြောနိုင်တော့ပါဘူးပြောနိုင်တော့ဘူးပြိတ္တေအခုအရှင်အာနန္ဒာမထေရဘေသောကနဲ့ပြည့်စုံနေတယ်ဒီကွဲကွဲကဘာလို့လဲဟောတုကပြည့်စုံစီကစီကနေတာကလည်းစီကစီကနေတာကလည်းဟုတ်ဘုရားရတော့အဲ့ဒါကိုပြောတာတဲ့တဲ့ပြောလို့ရှိရင်တဲ့ကျဲသွားရင်ပြောနေတာပဲအာအရှင်အနန္ဒဘာလို့လဲလူဆက်ဆံနေလဲဟုတ်ပါဘူးဟုတ်ကဲ့လာဘောအာရဝယာတော့အာရံတော့အချမ်းလေးပြည့်ပြော်လို့မြင်ရတဲ့အခါချမ်းကြီးကျင်းသွားတဲ့အခါပြိတ္တိတကယ်အားကိုရအစ်စ်ဖြစ်တဲ့တရားကမရှိရင်ခေါ်ဒီမှာအာနန္ဒမဖြစ်ရတော့တရားမပြည့်တော့ဘူးဝယာဘူးလားမှန်ပါပါဒီတော့ခေါ်ဒီလောကနာဒီပြိတ္တိနဲ့မကြုံနဲ့ပါဒီကဲလာဝါလာဝတုတ္တံဒီရတဲ့အတ္တုတ္တံဒီမရတဲ့ကာမဒီတဲ့ခံတဲ့ကိုရသွားရသောအကျဉ်းယံဒီအကဲဝိုင်းနေတဲ့ပျော်ပျော်ကြီးတရားတဲ့အခါရှင်ဘုရားကြီးကိုရတဲ့အခါမှာရှင်တဲ့နေတဲ့ကိုရအတ္တနှလုံးသားရဲ့အစီအမီးရအောင်ထေချာပါဟုတ်လားနေတာဘဂဝန္တာကဲတဲ့အခါရှင်ဝင်တဲ့အခါဒီနေ့ကိုယ်ကဲ့ရဲ့အခါကျခံနိုင်ခံနိုင်ပါဦးဗျမခံနိုင်ဘူးပြိတ္တာရဲ့ကိုယ်ကညာပြိတ္တာရဲ့အသက်၄၀တောင်ဆိုမင်းကြီးမောင်ရင်အောင်ကျမကျမရဲ့ရှင်ရှင်ရောက်ပြည့်တယ်လို့အမားကခေါ်နေတာကျမ50ရောက်ပြည့်တာဆိုရင်ဒီနေ့ရသောသူ့ဘက်ကတော့ဘုဆုံးဟောဒီနေ့ရှိရင်ပြည့်စုံဖို့ဘောနာတော့တယ်ဟာအဲ့ဒါကဘယ်လဲသူအမ30ရက်ရှိသေးသူကျမမိမိအားလိုက်တာဒီမှာဒီမှာ23လောက်ပဲလူကျမအမမိမိရေရေချင်းရတယ်အေးရရမှတ်ဆုံးခါလာကြည့်အဲ့ဒါဘယ်လဲဒီမောရဲ့အခံကိုကြိုက်လားကဲတဲ့အခံကိုကြိုက်လားဒီမောရဲ့အခံကိုကြိုက်ဒီမောရဲ့အခံမကြိုက်တဲ့ပါပါပါဗျာမပါဘူးမပြည့်တဲ့ဘုံလေးတဲ့ကလည်းမပြည့်တဲ့ဟုတ်လားအာဥဒရာရင်းတော့ရှင်းပြရတယ်ဟောအာဘုံဥဒရာဥဒရာကိုဝေါ်ကြတယ်ဥဒရာကဥဒရာကဥဒရာကအေးဥဒရာဟုတ်လားဒါနဲ့ဥဒရာဥဒရာရှင်ပြရတယ်ဝေါ်ရတယ်သူကဟောတာနီးဥဒရာဟောဟုတ်လားအေးဥဒရာဥဒရာရှင်ဝေါ်ရတယ်ဟုတ်လားအဲ့တော့အေးဥဒရာရှင်ဥဒရာရှင်ကိုဝေါ်ကြတယ်ရှင်မဟုတ်လားကောနာဥဒ္ဒရေဆိုတော့ကြာတော့ဟုတ်လားအဲ့ဒါပြောတာကနာဟုတ်လားကဲပြီကောကောင်းတဲ့အခါဆိုရင်မကြိုက်တဲ့နေပါပါပါဘူးကိုယ်ငယ်ပြိတ္တရေကဲတဲ့နေစွတ်ချနေတယ်မှန်တယ်ပြောရင်တော့လေးကြိုက်တယ်ကြိုက်ပါဘူးမှန်တယ်အသာပြည့်နေသူဘေးရောကြိုက်တယ်ဟုတ်ပါဘူးကြိုက်ဖို့တော့ဘေးရမယ်ကမင်းဘေးရတဲ့ဘောင်းတို့ကြီးရတဲ့ဘောင်းတို့ကြောက်ကြတယ်တောင်းအောင်ရတယ်ကိုယ်ကဘေးရမှာဖြစ်နေတယ်ဟုတ်လားသာသာမပြိတ္တကိုယ်လုံးဘေးကတော့ပြောရတယ်ဒီအဲ့ဒါလေအဲ့ရောက်တော့ပြောရတဲ့ဒီ
ေးတွေရာလေးပြောက်နေတဲ့ကျန်တဲ့ရှာလို့ရတယ်။မှန်ပါပါ။ကိုတော့အမျိုးကြီးလို့ပြောတာလည်းဒီလိုပြောနေတယ်အမျိုးလို့ပြောနေတယ်။မှန်ပါပါ။ဒီကျတော့ဘာလို့ကောင်းလဲ။အမျိုးလို့ပြောပြရလို့ပြရမှာလေ။ကိုရဲ့အမျိုးလို့ပြောတာအဲ့ဒါဒီလိုပြောနေတာ။ဒီလိုရက်ကလာမိကိုရရပြရပါလေမကောင်းတဲ့လူတွေသူတို့အပေါ်မှာဇာတိဟောလာညာလူကြီးကြီးတွေသူတို့လည်းနေတာတပါ့တဲ့ဟဲ့ဟုတ်လားကျောင်းကျောင်းကတော့တော့ဟောတဲ့အဲ့ဒီလူစားခင်ဗျားတို့ကတော့ပြောပြောနေဒီသူတွေကသူတွေကတိတ်မှတိတ်သူတွေကတိတ်မှနေကြတာကြောက်ပါနေတယ်သူတို့သူတွေကပြန်လာတယ်ဟုတ်လားမပြောဘူးဘုံဘုံရင်အဲ့လိုတော့မခံနိုင်ပါဘူးနင်းရင်းနဲ့မခံအောင်ရတယ်အဲ့တော့ဘယ်လိုလဲကျောက်ကလည်းအများကြီးအဲ့လိုမျိုးနဲ့လေလို့ခိုးတော့ကဒုညနာကိုသူလည်းဒုညနာလို့ပြောတော့မတည့်လေးရှိတယ်ကလည်းဟမ်အင်္ဂလိပ်ရှိကောင်ကမဆုတယ်နဲ့ကြောက်ဖြစ်တယ်။တားတော့ကတော့အများအင်္ဂလိပ်ရှိကောင်ကမပြတ်ဘူးကွာသိက္ခာကျတဲ့ဒုညနာပြတ်တယ်ဆိုပြီးမပြတ်နဲ့။ယင်းအေးတတ်တဲ့ဒီကျန်တောက်ပြတယ်ဆိုပြီးတားတော့အညာဘက်ကတော့ဘုရားရှင်ကမဖြစ်ကြရတဲ့မှာရဲ့ခြေရှင်ဆွေခြေရှင်ဘောက်ပေါက်ရောက်ပြီးကျန်တာလူရဲကလည်းတော့ရှင်မူတဲ့အစားအသောက်ပြီးတော့ခြေရှင်ကတော့တော့တော့ဖတ်နေတာခြေရှင်ကတော့သမီးဂျုံမှန်ဟုတ်လားဟာဟောတာသမီးသမီးဟုတ်လားဒီကမှဆိုတော့လေမပြည့်နဲ့မပြည့်နဲ့တရားတော့ဖိုင်းကိုဆွဲနေတယ်မကြဘူးဟုတ်လားအဲ့ဒါခရီးရေးရှိကတော့တက်တယ်ကလေးမရှိတာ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 လည်းပြောင်းပြောင်းပြီးတော့ပြေးတယ်ဘဝရဲ့အနာရီယာဝိုင်းရဲ့လေးလေးလေးတော့ခင်းလေးတို့ဒီကကြောင့်တိတိတာမေတ္တာတိတိတာတိတိတာကိုနိတိတာဆိုတာသူလည်းအဲ့လိုနေတယ်အရင်ကတော့ဒုညကုညလာနေတဲ့အခါသူများတော့အမှန်တကယ်ဆိုတော့ဟုတ်လားသူလည်းဒုညသားလည်းတော့ဘောဟုတ်တယ်လားအဲ့ဒါကိုနေလူတွေမြောက်တာလည်းမပြောလို့လောကကအဲ့ဒီလောကကသတ္တနဲ့လောကကယာတိရှိတဲ့လောကကပြည့်စုံတဲ့လောကကလည်းညီမသူတွေကြိုက်ရှိတာကျေးဇူးပါတယ်ကျမတို့ကတော့မပြောကျမတို့ကဥပဒေရေးပြီးတယ်ယူမလားမယူဘူးဘာပါဘူးချုပ်ချောင်းမှာဘောပကဘုရားလို့ပြောဥပဒေပေးလို့ပြောတာဟောကျမတို့ကဒီပြောရင်ဒီရေးရမ်းကဲတော်ပါဘူးဟုတ်လားနောက်ရသေးတယ်ဘောကတော့လည်းတရားရှိဖြစ်ပါလေကျိုးဆိုင်ပြုပြီးတော့လာတဲ့အခါမှာဘာလို့တော့ဒုရဂရံမပေါ့လို့လဲလောကတရားကိုရေးဆိုင်နေတဲ့ဆိုရင်တော့ခွေမျိုးသားတွေမှာတရားလေးကိုထင်တတ်ပါဘဝတော်ကံကိုရေးသနေလို့ရတော့ဘဝသမလို့မှချမ်းသာတဲ့ဘဝကိုရဖို့အတွက်တစ်ခေအားကိုရအစ်စ်လာတာအပြင်းနဲ့မဟုတ်အမေနဲ့မဟုတ်ပါပြိပြိနဲ့ကိုအားထုတ်ထားတဲ့ကိုယ့်ရဲ့တရားပါပဲဟုတ်လားအမေဒီဒီပေါ်တော့ဆွေးနွေးသားရဲ့ဆိုတာဘဝမှာနောက်ဆုံးရပြီနဲ့ဒီဘဝအတွက်ချမ်းသာမဲ့တဲ့အကုန်လုံးပြီးနေတယ်ဘဝနဲ့တကယ်ချမ်းသာစိတ်ချမ်းသာဘဝလောကနဲ့ကျုံကျုံသန္တရာအတွက်ကြောက်ရွံ့ကြပြေးနေအာဟုရဖြစ်တာအာလုံးတို့ဓမ္မဆွေတော်မျိုးတော်တကယ်ရှာထားတဲ့တကယ်ဖြစ်ထားတဲ့တရားတော်ကိုလေဆိုတာမျိုးဆိုလို့ဒီကိစ္စကလမ်းကြောင်းဖြတ်ကြပါမယ်ဟုတ်လားဒီတော့ဒီတရားလေးကိုလမ်းကြောင်းဖြတ်ရပြီးဒီတရားဘယ်လိုရှာလဲဆိုတာကိုမေးနေတယ်ပြတ်ကြတယ်ဒီတရားဟောဒီရေမှုအများကြီးရှိပါလားကိုနိုင်တဲ့ကြီးရဲ့ကိုကျဲ့တဲ့ကြီးရဲ့ဟောဒီပေါ်မှာကိုယ်နဲ့ရှာဖို့ပဲဒီမှာလေဟုတ်လားအမဒီဒီမမေကဝေဝိရဒဓာဓမ္မဒရဏအနေယဒရဏဘေကဝေပရိသေဝစမစမတိတုံးမေတင်စေသာစေသာမိတိဓမ္မဒီပါတရားကိုလည်းကြောသောကိုအမိပြည့်ကြသူမီဖြစ်၏ဝါဓမ္မဒီပါတရားကိုလည်းအလေးအံကိုယ်တိုင်ထိုးထွင်းကြည့်ကြသူမီဖြစ်၏ဝိရဒနာသာမိခံကြပါကုန်သောဓမ္မပဒရဏတရားကိုလည်းအာဟုယအစ်စ်အခြင်းနဲ့ကြိုးစားပြီးတော့ရှာဖွေကြကြသူမီဖြစ်ဝိရဒနာမိခံကြကုန်သောအလေးအံတရဏတရားမှာတော်သောတရားတော်အာဟုယကိုမကြံရသူမီဖြစ်ဝိရဒနာမိခံကြကုန်သောဣတိသောဘဂဝါဘုံတော်သောပတ္တကိဗေစေဘောရောပြည့်ကြည့်အာယသမမနာအနန္တအရှင်သာရိပုတ္တရာမတိတေပရိနိဗ္ဗာန်ဆံသွားတဲ့တရားကြံကိုကြားတဲ့အချိန်ဉာဏ်လုံးဤမှဉာဏ်ဤမှသိတဲ့အရှင်အနန္တမတိတေအာရတအကြောင်းပြု၍ကတိတိသရဏရှိသောမေတ္တာအခြင်းမိယသောပုဂ္ဂေပါပိသတိသေတ္တေဘဝလုံးနဲ့ယေတိုင်းတဲ့ဘဝသတ္တလုံးမှာရှိနေတဲ့
်ချမ်းသာကိုရဖို့အတွက်အားကိုးရအဖြစ်ဆိုတာပါလေ။တရားပါမယ်၊သူရဲ့တရားပါမယ်။ကိုယ်နဲ့အာသုဒ္ဓရဲ့တရားပါမယ်ဖြစ်ပါလေ။ဒါကြောင့်ဘဝလောကကိုရင်ဆိုင်တဲ့သူရဲ့အတွက်နာကြတဲ့အခြေအနေရှိပွားရဲ့အဖြစ်ဖြစ်ကိုရောက်သွားပါဘဝသမလောကအပေလေးပါးကတော့ပြေဖို့ရအတွက်နာကြတဲ့အခြေအနေလက်တွေ့ဒီပွားတဲ့အခြေအတိုင်းတွေမသိမဲ့နာကျင်လို့ညီပါပြီ။အာနန္ဒာရောမြတ်စွာဘုရားကခေါ်ကြပြီးတဲ့အချိန်မင်းတို့ကဘုရားဟောကြားလိုက်တဲ့ဒေါကရံဖြည့်စီအာဟုရအဖြစ်ဖြစ်တဲ့ဟောဒီတရားဒီကနာပြီ။ဘာဘုရားသတိတည်ကြပါလေဒီအချိန်မှာသာသလို့ဘာဘုရားပြည့်စုံသံဃာပြည့်ဘဝလောကလည်းကိုသိပေါ်ရင်အောင်ဘဝမှာရှိနေတဲ့ဒုက္ခတိဘဝကိုရောက်ဖို့ရတဲ့အတွက်မင်းတို့အားလုံးဒီခွင့်ဆရာကိုကြိုးစားလို့အားထုတ်ပါဒီတရားကိုကြိုးစားလို့အားထုတ်ကြရင်ဖြင့်ဒီတဲ့လိုအားလုံးဒီငါဘုရားရဲ့လက်ဆရာတိုင်းတခေလက်နာဖြင့်သုံးနေသူတော်ကောင်းဒီသာပါပြီတို့ဘုရားဗျာဒီကနာကိုမိကြီးရဲ့အချိန်မှာပဲဒီတရားဒေသနာဆုံးပါပြီတဲ့ရှင်တော်ဘုရားရဲ့တရားဒေသနာဆုံးတဲ့အချိန်အရှင်အာတ္တမတိရဲ့ဉာဏ်တော်အင်္ဂါမျက်ရည်တွေနဲ့အာလောခါချောင်းတို့ကြီးငယ်ဝမ်းမြောက်တဲ့ဘဝဆန္ဒရအောင်မူရပါပြီနော်ဒါကြောင့်အလုံးစုံတို့ဓမ္မကောင်းတော်ကြီးတရားဟောတာနှစ်နာရီကျော်ပါပြီဟုတ်လားဒါကြောင့်ဘဝလောကတရားဤမှာရေးသားရရေးတိုင်းအမှုမြဲ့ရေးသိနေပါသည်ဘဝသံဃာခိမ့်မှလည်းသူတည်းဘဝဆန္ဒရကြပါသည်ရဖို့ရအတွက်လည်းရထားတဲ့ယုတ်တရားနာတရားမှာကိုယ်တိုင်ရှုပွားထားတဲ့တရားဒုတိယမြတ်သည်ဒီဘဝမှာပဲသိကြကြပါသည်လို့ဆုချွေနေတဲ့တရားသိပါပြီတိတိတံဒုက္ခဘုဒ္ဓေနာသုနေတဝါဓမ္မဒေသနာအဘိနန္ဒနာစေတိနာသာဓုနာသုတိပါဒတာသာလောတိယနာနာကြပါလေဉာဏ်မကောက်နာဟောတော်ဒုဗိသေသူရောအကောင်းတို့သည်ဒုက္ခဘုဒ္ဓေနာဌာနာသီလသမာဓိပညာနည်းသရှင်သောဘုဒ္ဓကဗျာဗျာကိုပြီးကွန်းတော်မူသောဘုရားရှင်ကိုယ်တော်မြတ်ဤသန္တိကံအထံတော်မှာဒီတိကံသူစိတ်ခံလာပေါ်ကြအသောဣမံဓမ္မဒေရဏံဘဝတော်ကဗျာကိုရေးသံရေးကိုယံဘဝသမလောကပုဂ္ဂတိဘဝကိုရောက်ဖို့ရန်အတွက်အာကိုရာအဖြစ်ဆိုတာဒီဤရှိဝါဒံဆရာပါပဲလေလို့ကြည်တန်တိပေးဟောကြားတဲ့ဒီတရားဒေသနာတော်မြတ်ကိုဒုနေကံဝါကောင်းစွာ၍သိနာကြားရကိုမြည်ပြီးဖြင့်အဘိနန္ဒရစေတေနသောသတ္တရှင်သောဝံယောဝါသာပိဋိကာရကိုလည်းအဘိနန္ဒရစေတေနဟောဤကိုယ်တော်ပရိဂါလုံးကလည်းနောက်ကြပြီးတဲ့အရှင်ဤဟောတဲ့ဒီတရားတော်လည်းနောက်မကြပြီးတဲ့အရှင်ဤဟောလိုက်တော့အာထုမနဲ့ခေယံကျောမအေရန်ရောက်ရပါလေလို့မနက်ပါအာယုံအတွက်လုံထုတာလေးတွေ့အေရန်ရောက်လာတာလေးစေတံမိလိုက်ခြင်းဒီဝါအယံကြီးရှင်တော့တရားတော်တော့တကယ်ရှိရင်နောင်ရတော့ဘေတော်အခါမှာလိုက်မနာတော့ပါဘူးလို့သဒ္ဓါလေးတရားပြက်လို့မေတ္တာလေးညာကုန်ခံသွားရမယ်ဆိုရင်ပြိတ္တိဉာဏ်ဉာဏ်လေးရှင်ပြီးတော့ဖဲ့လို့ဖို့ပြုံးသားရပါဒီနေရာဘေဒီသမဟောဟောရီကိုဒီနေရာဟောရင်သနာကြီးဝဲတဲ့ဒီပါလေမနည်းဟာလည်းကဒီပြိဿရဲ့အပြင်းတန်းသိထားတဲ့အတွက်ကြောင့်ငန်းရာကြီးကောင်းမှဖြဲ့မဟောရင်ဒေလုံးမှာမရှင်းနိုင်ဘူးလို့သိတဲ့အတွက်ကြောင့်ဒီကိုယ်တော်ရဲ့တဏ္ဍဟောရဲ့ငန်းလေးကိုနိုင်ဝတ်တို့လို့ဟောရတာပါပဲတို့တော်ရဲ့နိုင်ဝတ်ကပြုနိုင်ဝတ်မဟုတ်ပါဘူးခမည်းတော်ရဲ့နိုင်ဝတ်ဖြစ်ပါလေဒါကြောင့်ဥပိုင်းနာလာတဏ္ဍဝေငါတို့ဤဝါဒနာနိုင်ဝတ်နေရကောင်းလိုက်တော့တဏ္ဍဝေပါပဲလေလို့သိခဲမှာပြန်လာတွေ့ဤဒီလေးဝါပြောက်တဲ့ဒီကလေးလေးနဲ့သာဓုသာဓုသာဓုလေလို့ဝါမြောက်ဝါသာသုံးကြီးခေါ်ဆိုနိုင်ရပါစေကုန်သတည်း